နေ့29ရက်တလ2016နေ့စမ်းပေါ့နော်ဒီပထမဆုံးလမှာ9ရက်တင်နန်းလေးလုံးနေအခုဒုတိယမြောက်နေ့ပေါ့နော်ခေါင်းစဉ်တွေကဗာလဲဆိုတော့ရုပ်ရည်နဲ့ရယ်ကံရည်ဉာဏ်ရယ်ဆိုတာလေးကိုပဲစုပြီးတော့ယုံနဲ့နဲ့ကံနဲ့ဉာဏ်ဆိုပြီးတော့ဇာတ်နာမလီပေးထားတာပါအဲ့တော့တကယ်တမ်းအဖြစ်အကျဉ်းမြင့်လေးစဉ်းစားမယ်ဆိုရင်တော့ညောက်ကြဉာဏ်နဲ့ပေါ်လာမှာပါကျွန်တော်တို့ခေါင်းကိုခြေလဲလို့ငါလို့ယူထားတာတကယ်တမ်းအဖြစ်နာမ်ရုပ်ပဲနာမ်ရုပ်ဆိုတာဒီခေါင်းကိုခြေလဲကြီးကတော့ရုပ်ပေါ့ရုပ်ဆိုတာအကောင့်ထဲကြီးတွေ့နေရတာပဲအကောင့်ထဲတွေ့နေရရုပ်အကောင့်ထဲမတွေ့ရတာနာမ်ပဲတဉ္ဉေထဲမှာနောက်ကြပေါ်လာမှာအကောင့်ထဲတွေ့နေရတာတွေရုပ်တွေပဲနာမ်ဆိုတာအကောင့်ထဲမရှိဘူးဒါပထမဆုံးဉာဏ်ထဲမှာပေါ်လာမှာအခုကဉာဏ်ထဲမှာတည်းကြီးကိုရုပ်လို့ကိုမပေါ်ဘူးငါတို့ကယောက်ျားမိန်းမကြီးပဲပေါ်တာပဲရုပ်လို့ကိုမပေါ်သေးဘူးအဲ့တော့တကယ်တမ်းတစ်ချိန်မှာတော့ကိုဉာဏ်ထဲမှာဒါရုပ်နာမ်ဆိုတာပေါ်လွင်ထင်ရှားလာမှာဖြစ်ပါတယ်အဲ့တော့ဒီယုံနယ်နေကဘာတွေထွက်လဲဆိုတော့အခုစကားပြောတာပဲဒီယုံနယ်နေကထွက်တာကာယကံဝစီကံမနောကံသုံးခုပဲထွက်တာကျွန်တော်တို့ဉာဏ်ထဲမှာအဲ့လိုကြီးမပေါ်ဘူးဘာလို့မသိသိလို့နောက်ကြကိုယ်ဉာဏ်ထဲမှာအဲ့လိုတွေပေါ်လာမှာပဲအဲ့တော့ဒီနာယုတ်ထဲကဘာထွက်တယ်ဆိုကာယကံဝစီကံမနောကံသာကာယကံဝစီကံမနောကံထွက်တယ်ကာယကံဝစီကံမနောကံဆိုတာကုသိုလ်မဟုတ်ရင်အကုသိုလ်ပဲကိုယ်နဲ့ရုပ်တွေကကုသိုလ်မဟုတ်ရင်အကုသိုလ်တွေထွက်နေတာပဲစိတ်ယုံတွေကဘာထွက်လဲကုန်ပစ္စည်းတွေထွက်တယ်စိတ်ယုံတွေကဘာထွက်လဲကုန်ပစ္စည်းထွက်တယ်မြန်မာနိုင်ငံဘာထွက်လဲတန်ဆာရပစ္စည်းတွေထွက်တယ်ဒါတော့သိတယ်မဟုတ်ဘူးလူတွေကစဉ်းစားရင်ဆရာတခါလေးကျတော့ဘာလို့သဘောပေါက်နေတာလဲဆိုတော့သဘာဝကအတူတူပဲကျွန်တော်ပြောပြမယ်ဒီသဘာဝကဒီတည်းကဘယ်မှမလွန်ဘူးဒါပေမဲ့ကျွန်တော်တို့လောကီတော့စဉ်းစားတတ်တယ်ဟုတ်မလားလောကီကျတော့တတော်အသိဉာဏ်နဲ့ဟိုပွင့်နေကျွန်တော်တို့ကလူဘဝရလာတာတန်ဖိုးရှိတယ်တို့ဘာတို့တော့တချို့ကပြောကြတယ်လူဘဝရလာတာလက်တပားပဲဒီလူဘဝရခဲ့တယ်တချို့ဆိုလားပြမပြအရဇင်းနဲ့လူပြအရဇင်းထိဖို့ခက်တယ်အဲ့ဒီလူဘဝရတာပိုခက်တယ်အမှပြောလိုက်ကြတယ်လုံးနေရပဲအဲ့တော့လူဘဝရတာကဲခက်တယ်မှတ်နေတန်ဖိုးလည်းရှိရမှတ်နေဘာတွေတန်ဖိုးရှိလဲလူဘဝရလို့ဘာတွေဂုံယူနေကြတာတော့တချို့ကလူဖြစ်ရတဲ့စင်းရံလုံးနေကြသေးတာဆိုတော့ကိုဘဝရလို့လည်းကိုဘဝဘာတန်ဖိုးရှိမှလည်းမသိဘူးပြောရင်လည်းကြီးကျယ်ဖြစ်နေကျွန်တော်တို့စကားလုံးကလည်းကြီးကျယ်တကယ်တမ်းလက်တွေ့ကြလဲဘာမှမလုပ်တဲ့ဆိုတော့တော်တော်ကြိုက်တယ်ပေါ့နော်ကို့ဖြစ်နေတာတွေကအဲ့တော့ကျွန်တော်တို့နံယုတ်ထဲကကုသိုလ်မဟုတ်ရင်အကုသိုလ်တွေထွက်နေတာပဲကိုကျွန်တော်ဝင်လာဖះသွားရှိခိုးလိုက်တယ်ဒီနံယုတ်ကြီးကဝင်လာတာတော့လမ်းလျှောက်တာတော့ကုသိုလ်လည်းမဟုတ်ပါဘူးအကုသိုလ်လည်းမဟုတ်ပါဘူးလေတိုက်တယ်အဲ့ဒီလေတိုက်တာကုသိုလ်လားအကုသိုလ်လားကုသိုလ်လည်းမဟုတ်ဘူးအကုသိုလ်လည်းမဟုတ်ဘူးသဘာဝတစ်ခုပဲကျွန်တော်ဒီလိုလေးလေးလှုပ်လိုက်တယ်ကုသိုလ်လည်းမဟုတ်အကုသိုလ်လည်းမဟုတ်သဘာဝတစ်ခုပဲလှုပ်သွားတာပဲဒါပေမဲ့ကိုညံထဲမှာဒီလိုတွေမရှိသေးဘူးအဲ့တော့ဖျားသွားရှိခိုးလိုက်တယ်ဆိုတော့အဲ့ဒီဖျားသွားရှိခိုးခြင်းနဲ့စေခြင်းနာဒီစေနာကြောင့်ကံမြောက်သွားတယ်အဲ့ကိုညံရုပ်တွေကဘာထွက်သွားလဲကုသိုလ်ထွက်သွားတာကျွန်တော်တို့ကကုသိုလ်ထွက်သွားတာပဲကံတခုမြောက်သွားတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ညံထဲမှာကအဲ့လိုတွေမပေါ်သေးဘူးပေါ့နော်ကုသိုလ်တွေထွက်သွားတယ်ကျွန်တော်ကကုံကျန်းနေရှိတယ်အဲ့ကုသိုလ်ဆိုရဲကုံကြောမလုတ်တတ်ဘူးနော်ကုသိုလ်ဆိုရဲကုံကြောမလုတ်တတ်ကုံကြောထွက်ရင်လည်းတန်ဖိုးကနောက်ကုံကြောတော့ထွက်သွားပြီတက်လုံးလိုက်တော့မရောက်တော့ဘူးဒါပေမဲ့ value added မလုတ်တတ်ဘူးကုသိုလ်ဘောကံကုသိုလ်လုတ်တယ်ညံကုသိုလ်ကဒေါက်တာထပ်မပေါင်းဘူးနောက်ကကျွန်တော်တို့ကအဲဒီလိုတွေသဘာဝတစ်ခုကအတူတူပဲနော်လောကီတော့နားလည်တယ်လောကုတ္တရာလည်းရောက်ရောက်ဘာမှမသိဘူးဖြစ်နေအမှန်တော့စဉ်းစားပုံကအတူတူပဲစဉ်းစားသွားတဲ့အခါမှာနောက်မြင်သွားမှာပါ
နော်ကျွန်တော်တို့ဒီလိုပဲမြင်သွားတာပါပဲဟိုအထူးကြီးမဟုတ်ဘူးဘာဝပဲကျွန်တော်လောကီလောကုတ်လို့ခွဲခြားသတ်မှတ်တာတော့မှန်တယ်ဒါပေမဲ့ယုံနဲ့နေအထိကျွန်တော်တို့ကသဘာဝတစ်ခုကိုမမြင်သေးလို့တူတယ်လို့မမြင်သေးတာသဘာဝအတူတူပဲလေယုံနဲ့နေပဲရှိတာပဲအဲလောကီကြလေဒီယုံနဲ့နေပဲဒီယုံနဲ့နေကိုပုဂ္ဂိုလ်တ attva အမြည်တက်ပြီးတော့ကျွန်တော်တို့အသုံးချနေကြတာပဲလောကုတ္တရာကြတော့ဒီယုံနဲ့နေကိုကျွန်တော်တို့ကဒုက္ခသစ္စာတိမြင်အောင်ကြည့်သွားတာပေါ့နော်ဒီယုံနဲ့နေအမှန်တစ်ခုတွေ့သွားဒါပါပဲအမှန်တော့အခုလေယုံနယ်နေပဲရှိရတယ်မဝိဝေဒနာဒါကြီးအခုမြင်တဲ့ရာယုံနယ်လုံးမသိတော့ကိုကတရားကြီးရတက်တက်တော့ကျင်းအောင်မှဖြစ်နေတာပေါ့နော်ကိုညံနေမှာဒီအခုမြင်တာလဲယုံနယ်လဲဟိုဘက်ကထိုင်နေတာလဲယုံနယ်နေပဲအဲ့လိုမှမသိဘဲနဲ့အခုတရားနာနေရောဘာတွေထွက်တာအဲ့ယုံနယ်နေတွေကအကုသိုလ်တွေထွက်နေတာပေါ့ဆိုတော့ဒီလိုသဘောတဘာဝိုက်တစ်ခုကိုညံနေမှာရှင်းရှင်းလင်းလင်းကြီးမမြင်သေးဘူးအပေါ်စည်းမရသေးဘူးထဝင်းခြင်းမစင်ကြယ်သေးဘူးပေါ့နော်ကိုကဘာဖြစ်လို့လဲအဝိဇ္ဇာဖုံးတာအဝိဇ္ဇာတိမ်မိုးတိမ်ညိုတိမ်မဲတွေဖုံးနေသေးတာဒီလိုသဘောပေါက်တာမှာဖြစ်ပါတယ်နော်ဟုတ်ပါပြီအဲ့တော့ဒီနေ့သင်မဲ့ခေါင်းစဉ်လေးရပေါ့နော်ဒီဥပဒနဲ့သတိဆိုတာကဒီကနေ့သင်မဲ့ခေါင်းစဉ်မှာဒါလေးကလည်းအလွန်အရေးကြီးပါတယ်ကျွန်တော်တို့လူတမန်လူတွေနဲ့လည်းအလွန်နှိစက်ပါတယ်အမှန်တော့ဆရာဘာလို့သင်မှာလဲဆိုတော့ပရိစ္ဆေသမုပ္ပါဒ်ကြီးရဲ့လေပုံရက်ပုံကိုတခါတည်းသင်သွားမှာဖြစ်ပါတယ်အလွန်ဟိုပရိစ္ဆေသမုပ္ပါဒ်ဆိုတာကဘုဂုဆရာတော်ဖျားကြီးရဲ့ကျေးဇူးနဲ့လူတွေတော်တော်များများတဲ့ကိုဒီပရိသတ်သမုပ္ပါဒ်ကစဝိုင်းအနေနဲ့ရောက်လာကြပါတယ်ရိတ်တာဝင်မှုတဲ့ပုဂ္ဂိုလ်တွေစာအုပ်ဖတ်မှုတဲ့ပုဂ္ဂိုလ်တွေတို့ဒါပရိသတ်သမုပ္ပါဒ်ကိုစဝိုင်းအနေနဲ့သိပါတယ်ဒါပေမဲ့လည်းဒီပရိသတ်သမုပ္ပါဒ်စဝိုင်းကြီးကအလွန်နဲ့နေပါတယ်စာပေအနေနဲ့အင်္ဂါ12ပါးရှိတယ်ဆိုပြီးတော့တချို့တို့ဒီအင်္ဂါ12ပါးကိုအလွတ်ရဖို့မလွယ်ပါဘူးအဲ့တော့ကျွန်တော်တို့လက်တွေ့လုပ်တဲ့အခါမှာစာပေနေနေရတာမှန်တယ်သိထားရင်ကောင်းတယ်ဒါပေမဲ့ကျွန်တော်အခက်ခဲရပါလဲဆိုတော့ကျွန်တော်တရားပြောရတဲ့အချိန်လေးကတနာ ਈ ခွဲဝန်းကျင်လောက်ပဲပြောရတယ်နေရီသွားပြောင်းပို့ဆိုတဲ့3ရက်လောက်5ရက်လောက်ဆိုတော့လှုပ်လှုပ်ဒီပရိသတ်သမုပ္ပါဒ်စဝိုင်းကြီးကိုကျွန်တော်ဘလို့တင်းနေနိုင်ပါတော့လက်တွေ့ထဲမှာလဲကျွန်တော်ကမတင်နိုင်တဲ့အပြင်လူတွေကိုအဲ့ဒီတင်လဲသူတို့ဟိုယုံနိုင်များလို့ရှိရင်ခေါင်းမွေးရင်တောင်မူးသွားနိုင်တယ်အဲ့တော့ကျွန်တော်တို့လက်တွေ့လုပ်တဲ့အခါမှာဘာတွေ့လာလဲဆိုတော့ဒီ3မျိုးတခုတွေ့လာတယ်။အဲ့ဟာဝတ်သုံးပါတဲ့စာပေရလည်းရှိပြီးသားပါ။အဲ့ဒီဝတ်သုံးပါကိုကျွန်တော်မြန်မာလိုပြန်လိုက်တဲ့အခါမှာမြင်းနဲ့ဆွဲလက်နဲ့အာထုတ်တယ်ဆိုတော့ဒီ3မျိုးရတယ်။တမန်လူတွေတဲ့ကိုဒီလောက်သိလို့ရှိရင်ကျွန်တော်တရားလုပ်လို့ရတယ်။ဒီ concept ဆိုတဲ့ principle စာပေကိုအခြေခံတဲ့လက်တွေ့ဘဝတွေမှာဒီ3မျိုးလောက်သိရင်ကိုကျွန်တော်တို့တရားလုပ်ကလုပ်လို့ရတယ်လို့သိသွားတဲ့အတွက်ဒီပရိသတ်သမုပ္ပါဒ်ကြီးကိုလက်တွေ့ဘဝထဲမှာမြင်းနဲ့ဆွဲလက်နဲ့အာထုတ်တယ်ဆိုရင်ဒီဝတ်သုံးပါးနဲ့ကျွန်တော်သင်လိုက်တာပါဒါပရိသတ်သမုပ္ပါဒ်ပဲအလွယ်ဆုံးပဲမြင်းနဲ့ဆွဲလက်နဲ့အာထုတ်တယ်ကြားနဲ့ဆွဲလက်နဲ့အာထုတ်တယ်နည်းနဲ့ဆွဲလက်နဲ့အာထုတ်တယ်စားနဲ့ဆွဲလက်နဲ့အာထုတ်တယ်ထီးတယ်ဆွဲလက်နဲ့အာထုတ်တယ်ကြံနဲ့ဆွဲလက်နဲ့အာထုတ်တယ်ဆိုတော့လက်တွေ့ဘဝမှာအလွယ်ဆုံးပဲကျွန်တော်တို့လက်တွေ့ဘဝထဲရောက်သွားတာပဲတခါတည်းဝတ်သုံးပါးပရိသတ်သမုပ္ပါဒ်ကိုနော်ပရိသတ်သမုပ္ပါဒ်ကြီးဝင်တဲ့ဒီလို3မျိုးမသိသေးဘူးကျွန်တော်တို့နော်အဲ့တော့ဒါပေမဲ့ကျွန်တော်တို့ကမြင်နာကိုနံယုတ်တို့အတင်ပေးရတယ်မြင်နာကိုနံယုတ်လို့သမန်းမသိဘူးကျွန်တော်ကမြင်နာပုဂ္ဂိုလ်တ attva တွေဖြစ်နေဘာလို့ရှေးစိတ်နောက်စိတ်မှာမကပ်ဖူးတာပေါ့ဒါပေမဲ့ဘုသူရအနေနဲ့ကျွန်တော်တို့ကမြင်တဲ့အခါမှာဟိုဘက်ကအစင်းကယုတ်ဒီဘက်ကစကုဝဉ္ဇဉ်ပေါ်တာနန်းဆိုပြီးတော့ဒီလိုတော့အခြေခံတင်ပေးရမှာဖြစ်ပါတယ်နော်အဲ့တော့ဆွဲလန်းနာဆိုရလဲမြင်နေရနံယုတ်ဆိုဆွဲလန်းနာပါဥပဒံပေါ့ဥပဒံလည်းစကလုံးကကျွန်တော်တို့ကသိမစိမ့်ပါဘူးကျွန်တော်တို့မြန်မာလူမျိုးတွေကဥပဒံဆွဲလန်းနေဆိုတာလေးကအဲ့တော့ဒီဟာနဲ့သင်ပါတယ်ဆွဲလန်းနာကဥပဒံအာထုတ်တယ်ဒါပေမဲ့အာထုတ်တာကကျွန်တော်တို့စေချင်တာလို့မသိခဲ့ဘူးဒီဟာတစ်ခုကတော့နည်းနည်းသင်ရပါတယ်ဉာဏ်ထဲမှာအာထုတ်တာစေချင်တာနော်အာထုတ်တာဆိုတာဒီအာထုတ်တယ်ဆိုတာစေနာတိုက်တွန်းမှအာထုတ်တာစေနာမတိုက်တွန်းရင်အာမထုတ်ဘူးဥပမာတကယ်အာထုတ်တာကတော့စာပေအနေနဲ့ပြောမယ်ဆိုရင်တော့ဟိုဝရိယပဲဝရိယအာထုတ်တာဒါပေမဲ့ဝရိယစေနာမစစ်ဆွံသူအာမထုတ်ဘူးနောက်တစ်ခါဝရိယကတိုးလို့တန်လန်လဲထတ်တတ်တယ်မှန်တယ်နော်ဝရိယကအလုပ်တစ်ခုကိုတိုးလို့တန်လန်လဲထတ်တတ်တယ်ဒါပေမဲ့ပြီးမြောက်အောင်ဘယ်သူကတိုက်တွန်းရအောင်ဆိုစေတနာကပဲဒီဝရိယကိုပြီးမြောက်အောင်တိုက်တွန်းရတယ်ဒါမှမဟုတ်စေနာသာပြီးမြောက်အောင်တိုက်တွန်းနိုင်တဲ့အတွက်ကံလို့မြတ်စွာဘုရားဟောကြားခဲ့တယ်
ဒါဟာလေလက်တွေ့ဘဝတွေကျွန်တော်တို့တွေ့နေရတချို့အလုပ်ကိုတန်းလန်းထားတာရှိတယ်အဲ့ဒါဘာဖြစ်လို့လဲစေဂျနာကမတိုက်တွန်းလို့ပြီးမြောက်အောင်ဒါကြောင့်မလို့စေဂျနာကပြီးမြောက်အောင်တိုက်တွန်းဆောင်ရွက်တဲ့အတွက်အာထုတ်တယ်ဆိုတဲ့ဒီကံတစ်ခုဖြစ်အောင်အာထုတ်တဲ့သဘောတဘာဝကိုစေဂျနာလို့ကျွန်တော်တို့ဒီလိုယူရတယ်ဒါကြောင့်မလို့မြင်နေဆွဲလန်းနဲ့အာထုတ်တယ်ဒီသုံးခုတောင်မှမြင်နာကနံယုတ်ဆွဲလန်းနာကဥပဒံအာထုတ်တာကစေဂျနာဆိုတာလေကျွန်တော်တို့ဘဝထဲမှာအခုထိုင်နာထောင်ရင်တော့နားလဲတယ်လို့လို့ပဲတကယ်လဲလို့ရောဘယ်ရောက်သွားမှမသိဘူးအဲ့ဒီသုံးခုကကျွန်တော်အဲ့ဒီသုံးခုကတကယ်လဲတွေ့ဘဝထဲကျဘယ်ရောက်သွားမှမသိဘူးဒီအတောက်အလွယ်ဆုံးကိုတင်ပေးတာတောင်မှလဲတွေ့ဘဝထဲကျအဲ့ဒီသုံးခုကဘယ်ရောက်နေမှန်းတော့မသိပါဘူးဘာပြုလို့လဲဆိုအဲ့ဒီသုံးခုကလဲဖျားပွင့်မှသိတာမြင်လိုက်တာနဲ့လှလိုက်တာဆိုတော့ဝက်ကလဲသွားပြီသုံးခုကမြင်နေဆွဲလက်နဲ့အားထုတ်တယ်ဝစီနဲ့အားထုတ်လိုက်ပြီးတော့တအားမြင်ပါတယ်မြင်လိုက်တာနဲ့လှလိုက်တာစားလိုက်တာနဲ့ကောင်းလိုက်တာဆိုရင်ဒီသုံးခုကပါနေပြီဘယ်နဲ့ဘလို့သုံးခုဖြစ်သွားမှန်းတော့မသိဘူးသုံးခုတောင်ကျွန်တော်မနှဲတင်ရပါတယ်နော်ဒီနေ့တော့အဲ့တော့ဒီသုံးခုလေးရလည်းအလွန်ရေးကြီးပါတယ်နော်ဒီသုံးခုကလည်းအဲ့တော့ဝိပဿနာတရားအားထုတ်တယ်ဆိုတာကမြင်တာလည်းပယ်လို့မရဘူးအားထုတ်တာလည်းပယ်လို့မရဘူးလေကာယကံဝစီကံမနောကံပယ်လို့မရဘူးနော်အဲ့တော့ဘာပဲပြရတော့ဆွဲလန်းမှုတစ်ခုပဲဥပဒ္ဒံပဲပဲဘာနဲ့ပဲမလဲဆိုသတိနဲ့ဆိုဒါဝိပဿနာရဲ့အခြေခံပဲကျွန်တော်တို့ကအဲ့ဒီတော့မှမနေ့ကသင်ထားတာကျွန်တော်အစီအစဉ်တကြသင်ရပါတယ်မနေ့ကသင်ထားတာကိုပြန်ယူပါတယ်ဥပဒ္ဒံကအကုသိုလ်သတိဟာကုသိုလ်အကုသိုလ်ကိုကုသိုလ်နဲ့ပဲတယ်ဒါပဲလေကျွန်တော်တို့ဝိပဿနာလုပ်ငန်းကဒီနှစ်ခုအခြေခံကြပါတယ်မိမိကိုယ်တိုင်လည်းဒါကိုသေချာသဘောပေါက်နေရမယ်ဒါမှမဟုတ်အဓိကကအကုသိုလ်ကိုကုသိုလ်နဲ့ပယ်တယ်ဆိုရင် principle ပါအဓိကကြားပါတယ်အဲ့ဒါကို apply ပြန်လုပ်တာကနေ့ကအခုသင်ကြားနေစနစ်ကတေချာသင်ထားတာကျွန်တော်တို့အဲ့လိုတွေမသိခဲ့ဘူးအဲ့လိုတွေလည်းသင်မပေးလို့အဲ့လိုစနစ်တကျလည်းမသိခဲ့ဘူးအဲ့တော့အကုသိုလ်ကိုကုသိုလ်နဲ့ပယ်ရမယ်ဆိုတော့မြတ်စွာဘုရားရဲ့ဒီဒေသနာတွေကသူ့ကအဓိကကြားပါတယ်ဒါဟုတ်ကျွန်တော်က principle ကြီးပါပဲကျွန်တော်တို့မိမိကိုယ်တိုင်သူတစ်ပါးကိုရှင်းပြရင်လည်းဒီတိုင်းရှင်းပြမှာဖြစ်ပါတယ်အကုသိုလ်ကုသိုလ်နဲ့ပင်ရတယ်ဆိုတော့လည်းဖရားပွင့်မှသိတာကုသိုလ်အကုသိုလ်ဆိုတာကလည်းနော်အနတ္တရှိတော်ကသိတာကိုပြောပြတာတိတ်တိမ်မွေးပါတယ်ဒါကြောင့်မလို့မြင်နေဆွဲလက်နဲ့အာထုတ်တယ်လေးကိုပေါ့ပေါ့တန်တန်လေးသဘောမထားပါနဲ့ဒီလောက်တော့သိပါတယ်မလုပ်ပါနဲ့တကယ်လဲလက်တွေ့လဲရောက်ရောအဲ့မြင်နေဆွဲလက်နဲ့အာထုတ်တယ်ဆိုတော့ဘယ်ရောက်နေမှန်းကိုမသိပါဘူးကျွန်တော်တို့ကလက်တွေ့လုတဲ့အခါမှာဒါအရေးကြီးပါတယ်နော်ဟုတ်ပါပြီအဲ့တော့သူစံမျက်နှာခွန်ပါပါသံမျက်နာခွန်ပါပါအဲ့တော့ဥပဒ္ဒံနဲ့သတိရဲ့ဒါလေးကိုဖတ်ကြားရှင်းလင်းတင်ပြမှာဖြစ်ပါတယ်ဥပါဒံနဲ့သတိဝတ်သုံးပါးလေပုံမြင်နေဆွဲလန်းနေအာထုတ်တယ်ကြားတယ်ဆွဲလန်းနေအာထုတ်တယ်နံနေဆွဲလန်းနေအာထုတ်တယ်စားတယ်ဆွဲလန်းနေအာထုတ်တယ်ထိတယ်ဆွဲလန်းနေအာထုတ်တယ်ကြံတယ်ဆွဲလန်းနေအာထုတ်တယ်စသတို့သည်ဝတ်သုံးပါးပင်ဖြစ်ပါသည်လောကမှာဝတ်လေတတ်သည်ဟုပြောကြပါသည်တာမန်အဖြစ်နားလေကြသည်မှာသူတစ်ပါးကကိုယ်ကိုမတရားသဖြင့်အနိုင်ယူထားပါကတစ်ချိန်မှာပြန်ခံရမည်ဟုဆိုပါသည်တချို့ဆိုလျင်နောက်ဘဝတောင်စောင့်ကြရမလို့ပါဒီဘဝမှာဝတ်လေတတ်ကြသည်ဟုဆို၏လောကအလိုရထိုကဲ့သို့နားလေကြတော့လဲဓမ္မအလိုတွင်မြင်တယ်ဆွဲလန်းတယ်အာထုတ်တယ်ဆိုပါကဝတ်လေပြီးသားဖြစ်တော်သည်ယင်းဝတ်သုံးပါး၌မြင်မှုတွင်အစင်းကရုပ်တိတာကနံဖြစ်သည်ယင်းယုံနံကိုဝိပါကဝို့ဟုခေါ်၏ဆွဲလန်းမှုဟူသည်ဥပါဒံဖြစ်သည်ယင်းကိုကိလေသာဝို့ဟုခေါ်သည်ကာယကံဝစီကံမနောကံဖြင့်အာထုတ်မှုသည်စေတနာဖြစ်၏ကောင်းသောစေတနာကတိုက်တွန်းသောကြောင့်ကုသကံဖြစ်၍မကောင်းသောစေတနာကတိုက်တွန်းသောကြောင့်လည်းအကုသကံဖြစ်လေသည်ယင်းကုသအကုသကံတို့သည်ကာမဝို့ဖြစ်သည်ထို့ကြောင့်မြင်မှုအပေါ်တွင်ဥပါဒံဖြင့်ဆွဲလန်းပြီးအကောင်းအဆိုးတို့ကိုကာယကံဝစီကံမနောကံတို့ဖြင့်အာထုတ်သောအခါကုသိုလ်အကုသိုလ်ကံများဖြစ်ကြလေသည်ထိုကုသိုလ်အကုသိုလ်ကံကြောင့်နောက်ဘဝနောက်ခန္ဓာရသောအခါမြင်နေဆွဲလန်းနေအာထုတ်တယ်ဟူသောဝတ်သုံးနှမတို့ကိုတဖန်ပြန်လဲအာထုတ်ကြပြန်သည်ဤသို့ဖြင့်ကံဆိုသောအကြောင်းနှင့်ကံ၏အကျိုးတရားနောက်ဘဝတို့ဖြစ်ပေါ်ကအကောင်းဆိုးဘဝတန်လျာသည်မယံမဆဲလက်ပတ်နေခြင်းကိုဝတ်လေသည်ဟုဆိုလေသည်ဟုတ်ပါပြီဝတ်လေတယ်ဆိုတာနော်အရင်တော့ကျွန်တော်လည်းကြားဟုတ်တာကိုကခံလို့ရှိရင်မင်းတစ်ချိန်တော့ပြန်ဝယ်လည်းမှာပဲအမေနောင်ဘွားတော့ကူမှာမဟုတ်ဘူးတဲ့ဟဲ့အဲ့လိုပြောကြတယ်အဲ့တော့
ကျွန်တော်တို့ကအဲ့လိုမှပဲဝတ်လည်တယ်လို့သိတယ်အခုမြတ်စွာဘုရားပြောတဲ့အခါကျမှမြင်းနဲ့ဆွဲလက်နဲ့အာထုတ်တယ်ဆိုဝတ်လည်ပြီးသားပဲတခုလေးမြင်လို့လှလိုက်တယ်ဆိုဝတ်ကလဲသွားပြီဘလို့မြင်လဲကျွန်တော်ကအဲ့လောက်ဝတ်လည်တာတော့မသိဘူးဘုရားပွင့်မှပဲသိတာပဲဟိုပုဂ္ဂိုလ်တ attva နေတယ်မင်းတစ်ချိန်တော့ပြန်ခံရအောင်ပါပဲဆိုတော့ဒါတော့တမန်တိနိုင်ပါတယ်ကျွန်တော်တို့ပုဂ္ဂိုလ်တ attva အနေနဲ့သိတယ်အနိစ္စဒုက္ခအနတ္တလည်းပုဂ္ဂိုလ်တ attva အနေနဲ့တော့သိတာပဲဟုတ်လားအမေမွေးလာတဲ့တင်းချိုင်းရောက်သွားတယ်တင်းချိုင်းလည်းရောက်တော့မင်းအနိစ္စရောက်ပြီအာလူတွေလောကမှာဒုက္ခတွေရောက်နေတယ်သိတယ်ဒုက္ခရောက်တယ်ကိုယ့်လူတိုင်းမဖြစ်ရင်လည်းကိုယ့်လူတိုင်းမဖြစ်ဘူးသူလည်းအနတ္တပဲအဲဒီလိုတွေလောက်ကြတယ်ဒါပေမဲ့ကျွန်တော်ကဒီယုတ်တည်နေနေအစင်ကိုဘယ်လိုမှမရောက်နိုင်ဘာဖြစ်လို့လဲယုတ်တည်နေနေအစင်ကိုမြင်မို့ရရှေးစိတ်ပြီးနောက်စိတ်မှာသတိပြုဖို့အဲ့ဒါဘယ်တော့မှသိမှာဘုရားပွင့်မှသိတာကျွန်တော်ရှေးစိတ်နောက်စိတ်ဆိုတော့ဘုရားပွင့်မှလို့စိတ်ထဲမှာမပေါ်သေးဘူးဒါမှမဟုတ်ဘုရားကိုကျေးဇူးသိမ့်မတင်သေးတာအော်ဒီရှေးစိတ်နောက်စိတ်ကြီးကိုသိခွင့်ရတာဘုရားပွင့်မှပဲကုသိုလ်အကုသိုလ်တွေသိရလဲဘယ်ကြမှာသိတာဘုရားပွင့်မှဘုရားပွင့်မှရှေးစိတ်နောက်စိတ်ကကုသိုလ်ဖြစ်သွားလိုက်အကုသိုလ်ဖြစ်သွားလိုက်ဆိုတာဘုက္ခုဆရာတွေရဲ့ပြောတယ်လေဒီဒါကစာပေမှာရှိပြီးသားပါပဲကျွန်တော်တို့ကအဖြူကံတွေလည်းလုပ်တယ်အမဲကံတွေလည်းလုပ်တယ်အဖြူမဲရောတဲ့ကံတွေလည်းလုပ်တာပဲအဲ့တော့ဝိပဿနာဆိုတာအဖြူမဲလွတ်အောင်ယုံသွားတာပေါ့ကုသိုလ်အကုသိုလ်လွတ်အောင်ယုံသွားတာပေါ့နော်အဲ့တော့ကိုယ်အချိန်ဘယ်အချိန်ကုသိုလ်စကားကြစကားပြောရင်ကိုရှေ့ကကောင်းတာလေးပြောနောက်ကမကောင်းတာပါလာသေးတာဒီစကားပြောတဲ့တစ်ဆက်တည်းမှာကွာပဲကုသိုလ်အကုသိုလ်ရောသွားတာတခါတော့ကျွန်တော်တို့ကအဲ့လောက်တိလာဆိုအဲ့လောက်မသိပါဘူးဘာဖြစ်လို့ကျွန်တော်ရှေ့စိတ်နောက်စိတ်ကိုသတိမပြုနိုင်လို့ဘယ်အချိန်ကုသိုလ်ဖြစ်မှန်းလဲမသိဘူးဘယ်အချိန်အကုသိုလ်ဖြစ်မှန်းလဲမသိပါဘူးကျွန်တော်တို့သိတဲ့ကုသိုလ်အကုသိုလ်ကတိလာနယ်လောက်ပဲသိတာနော်တိလာတော့သူများအသက်တမ်းမှာဟိုသူများဥစ္စာခိုးမှာဟိုသူများတမ်းများစော်ကားမှာဆိုတော့အဲအဲ့ဒါတွေမရှိရင်ကိုပဲကျွန်တော်ဟိုဟိုကုအကုသို့မကင်းနေတဲ့လို့ဖြစ်နေတယ်ကျွန်တော်တို့ကကိုတီးတဲ့အကုသို့ကတိလာနယ်ကအကုသို့အဲ့တော့အကုသို့က၃မျိုးရှိတာဟိုတမာရီနေရအကုသို့ဆိုတာကတော့ကာယကံဝေစီကံနဲ့လွန်ကျူးတာတွေကိုမလွန်ကျူးအောင်ထိန်းတာတော့တိလာနဲ့ထိန်းတာစိတ်ထဲမှာမနှောကံနဲ့ထကြွတာမနှောကညာထကြွတာလွန်ကျူးတာမဟုတ်ဘူးစကလုံးသုံးတာပါစိတ်ထဲမှာထကြွတာအဲ့ဒါဘာနဲ့ပဲတမာရီနဲ့ပဲကျွန်တော်တို့ကအဲ့လောက်တော့နည်းနည်းသိတယ်ပညာပိုင်းကိုဖျားပွင့်မှသိတယ်ဆိုတာအနုတ္တယကိလေသာအမြင့်ကိလေသာအမြင့်ကိလေသာအမြင့်ဆိုတာကရုပ်တင်တဲ့နေကိုမြဲတယ်လို့ယူလိုက်တာကအဲ့ဒါအမြင့်ဖြစ်အဲ့ဒါအနုကိလေသာဖြစ်သွားတာအဲ့ဒီကိလေသာဖျားပွင့်မှသိတယ်ကိုယ့်ကိုကိလေသာမှန်းတော့မသိဘူးရုပ်တင်တဲ့နေကိုမြဲတယ်လို့ယူလိုက်တာရုပ်တည်နေနေတော့ဒီကျွန်တော်ကဒီຢာကြီးကယုံနိုင်ပဲအခုထိုင်းနေမြဲနေနေလို့ယူတာပဲမပြောင်းလဲဘူးလို့ယူတာပဲအဲ့ဒါကိလေသာပဲအဲ့တော့ဒီလိုကြီးဒါမဲ့ဓာယုကိလေသာလို့ကျွန်တော်ပြောရင်လူတဲ့နားမလဲဘူးနားမလို့ဆရာတို့ကဘာပြန်သုံးရလဲဆိုတော့ဒါသင်ကြားနည်းစနစ်ဘာပြန်ပြောပြတာဒီဆွဲလန်းမှုကိုပြန်ဖွင့်ပြတာကျွန်တော်ကလူတယောက်ကိုဆင်းရဲတယ်ဆိုရင် तू အမြဲတမ်းဆင်းရဲတယ်လို့ယူလိုက်တယ်လူတယောက်ကိုချမ်းသာတယ်ဆိုတထေးဆို तू အမြဲတမ်းချမ်းသာတယ်လို့ယူတယ်အဲ့မှာမြဲတာကြီးကပါသွားအဲ့တော့လူတွေသဘောပေါက်တာအဲ့လိုမဟုတ်ဘူးချမ်းသာတဲ့ကျွန်တော်ကပရမတ်ကိုမရောက်ဘူးချမ်းသာတဲ့ဆိုတာဘာကိုသူကပြန်ခေါ်ရတယ်ချမ်းသာတာဆိုတာဒုက္ခဝေဒနာကိုပြောတာကျွန်တော်ကအဲ့လိုနားမလဲဘူးအဲ့တော့တထေးကြတော့သူကကောင်းတာအာယုန်နဲ့များများတွေ့တယ်လေဟိုနေရထိုင်ရတာစားရတော့ရတာကောင်းတဲ့အာယုန်နဲ့များများတွေ့တော့သူ့မှာကောင်းတဲ့ဝေဒနာတွေများများဖြစ်တယ်အဲ့ဒါကိုတထေးလို့ခေါ်တာဆင်းရဲတဲ့လူကြတော့ဒီနေရထိုင်ရတာဆားပြီးတော့မကောင်းတဲ့အာယုန်နဲ့များများတွေ့ရတာပေါ့နော်မကောင်းတဲ့အာယုန်နဲ့များများတွေ့တော့မကောင်းတဲ့ဝေဒနာတွေများများဖြစ်တယ်အဲ့ဒါကိုဆင်းရဲသူလို့ခေါ်ရတာကြံမြင်ရဖြစ်လို့ဒါပေမဲ့လည်းဒီအာယုန်နဲ့ဝေဒနာကဘယ်လိုမဆိုကောင်းတဲ့အာယုန်နဲ့တွေ့ရင်ကောင်းတဲ့ဝေဒနာပေါ်နေဆိုမကောင်းတဲ့အာယုန်နဲ့တွေ့ရင်လည်းမကောင်းတဲ့ဝေဒနာပေါ်တာပဲဒါမှမဟုတ်တထေးဆိုရင်လည်းသူလည်းအမြဲတမ်းချမ်းသာနေတာမဟုတ်ဘူးဟုတ်လားကျွန်တော်တို့မှာသူမှမကောင်းတဲ့အာယုံနဲ့မကောင်းတဲ့ဖုန်းတစ်ချက်လာလိုက်တဲ့အချွေးပြန်နေပြီ။အဲအဲ့ဒါလည်းဆင်းရဲသွားတာပဲအဲ့ဒီချိန်က။အဲ့တော့ကျွန်တော်တို့ကမမြဲဘူးဒီယုံနံကိုရောက်အောင်လူတွေကိုစဉ်းစားပုံကအဲ့လိုစဉ်းစားတတ်အောင်ဒီယုံနံကြီးအခိုက်ခဏနေအောင်ဝိပဿနာကိုခဏနေအောင်ကျွန်တော်တို့မှစဉ်းစားပုံကဝေဒော့သင်ကင်းစဉ်းစားရင်အဲ့လိုစဉ်းစားတတ်အောင်အနတ္တရှုတော့ကအကြောင်းနဲ့အကျိုးအာယုံကအကြောင်းဝေဒနာကအကျိုးအဲ့ဒါတွေကိုစတင်ရသေးတာစဉ်းစားပုံကအဲ့လိုတွေကျွန်တော်မသွားတတ်သေးဘူး။နော်အကြောင်းအကျိုးဆိုရဒီဉာဏ်နဲ့သိသိရတာပြည့်စရပြိခေဉာဏ်လို့ခေါ်တယ်တင်တာကအဲ့လိုတွေအာယုံနဲ့စိတ်တွေဝေဒနာတွေကိုဒီလိုသိသိရမယ်လို့ကျွန်တော်တို့ဉာဏ်ထဲမှာမပေါ်လွင်မထင်ရှားသေးပါဘူးဟုတ်လားစဉ်းရဲသူဆိုပေမဲ့လည်းသူ့မှာကောင်းတဲ့ဗီဒီယိုလေးကြည့်ပြီးပြောနေအဲ့ဒီမှာကောင်းတဲ့အာယုံနဲ့သူကောင်းတဲ့ဝေဒနာတွေဖြစ်နေမှချမ်းသာတာပဲကျွန်တော်တို့ကအဲ့တော့
ဒီလိုမြင်သွားရင်တမ္မန်လူတွေနဲ့မတူပါဘူးလောကမှာလူတွေကတော့လောကကပြောတယ်လူတန်းသားခွဲကြတယ်လို့လူတွေကမခွဲကြဘူးတို့ကလူလူချင်းပဲတို့ပါတို့ဒါကလူအနေနဲ့ကြည့်ပြောတာကိုဒါတွေကမခိုင်းပါဘူးတကယ်တော့ညံမဖြစ်သေးဘူးညံဆိုတာဆရာဘလို့သိလာလဲဆိုတော့ကိုယ်လည်းနောက်မှသိတာအဲ့လိုတွေတကယ်သဘောပေါက်လာမှာဥပမာကောင်းတာလေးအလုံးကောင်းတဲ့မုံလေးတစ်ခုဝိုင်းစားအဲ့လူတွေအလုံးအဲ့ဒီအချိန်မှာအလုံးကတထေးကြီးပဲဘာလို့ကောင်းတဲ့အာယုံနဲ့ကောင်းတဲ့ဝေနဲ့အကုန်ဖြစ်ကုန်ကြတာ။ तू အခိုက်ယုံနဲ့နေကိုမြင်လာတာပြောချင်တာကညံကဘယ်ကိုဖောက်လာလဲဆိုတော့တကယ်နဲ့ကျင်းတာတော့ဒီလိုကျင်းရတာပဲဟုတ်လားသတိဝိရိယသမားကြီးဝင်လေထွက်လေတွေမှဖောင်းနေပြီနဲ့လှမ်းနေကြွားနေနဲ့အကုန်လုံးတော့ဒါတွေလောက်ရတာပဲဒါပေမဲ့အဲ့ဒါတွေလောက်ရင်းနဲ့အဲ့နာတွေမရက်ဘူးလို့ပြောတာအဲ့နာတွေရက်မသွားဘူးညံဖြစ်လာတဲ့အခါကျတော့ဟာအဲ့ဒီအချိန်မှာအလုံးကဝေဒနာတွေအကုန်တူးနေပြီလေကောင်းတဲ့ဝေဒနာတွေဆိုတော့ပုံတရံနေအပြည့်ညက်တွေကိုကြော်သွားပြီညံကဩအဲ့ဒီအချိန်မှာအကုန်လုံးကချမ်းသာနေကြတာပဲအဲ့ဒါဆိုရင်လူလောကလူတော့ပြောရတာပေါ့အဲ့ဒီအချိန်မှာအကုန်လုံးတထေးဖြစ်သွားတာပဲလို့လူတွေကအဲ့လိုပြောမှနားလေတာလေလူတွေပြောသလိုအဲ့ဒီအချိန်မှာအကုန်လုံးတထေးဖြစ်သွားတာပဲလို့ကျွန်တော်တို့ကနော်ဒါမှလေတထေးကြီးကကျွန်တော်တို့အခိုင်အမာယူထားတော့ကိုကဘရောမှာပဲတထေးမဖြစ်နိုင်ဘူးလို့ထင်နေတာဟိုငါမှတော့စင်းရဲတယ်အဲဆိုတော့အဲ့စင်းရဲတာကြီးလည်းမြဲတဲ့အနေနဲ့ तू ကစဉ်းစားနေဘရောမှာစဉ်းစားတိုင်းကလေမြဲတဲ့အနေနဲ့စဉ်းစားတာပဲအငဲတက်တဲ့လူလေးတစ်ချိန်သူတို့စိတ်တက်တွေပဲကြိုင်လေသူကစားရည်ရဲ့ကျွန်တော်တို့ကလေးတန်းတောင်မအောင်ပါ तू ကပြန်ပေါ်လာတာပဲအဲဟဲ့လားအဲအခုအတိုင်းအတာတစ်ခုနေမှာ तू ကနေသားထိုင်သားတော့ရှိတယ်မဲ့ तू စိတ်တက်ကြတဲ့အချိန်စိတ်အငဲတဲ့အချိန်ကြလေအဲ तू အဲ့လိုရေးကြတာစားရည်အခု Facebook တွေသူပို့တွေ့ရတယ်အဲသူတို့ကအငဲသွားတဲ့ခါကျတော့ဒီဟာပြန်ပေါ်လာတာပြန်ပေါ်မြဲတဲ့အနေနဲ့တို့ကယူထားတာကိုကျွန်တော်တို့ကကိုအားငယ်တဲ့ဟာတွေပြန်ယူရတယ်ကျွန်တော်တို့ကဒီလိုလာစားတောင်မတက်ပါဘူးလို့ဘလို့ညာတို့ကရှောက်ကြီးကြတာပဲအဲ့ဒါကတော့မြဲတဲ့အနေနဲ့ပြန်စစ်စမ်းပစ္စုပန်ခိုက်မှာဘာမှမရှိတော့ပြီးခဲ့တဲ့ရုပ်နဲ့နေတာဒါပေမဲ့ကျွန်တော်တို့မှာဒီမြဲတဲ့ဆိုတဲ့ဟာကကိလေသာမှန်မသိဘူးမြတ်စွာဘုရားဒါကိုပယ်တာကိလေသာမှန်မသိလို့ဒါမဲ့လည်းဒီနေရာကပြဿနာပဲကျွန်တော်တို့ကဒီအနုတ္တိမြဲတဲ့ယူရတဲ့ကျွန်တော်တို့ပြပြန်ပြီးတော့ပေါ်ကြတာတချို့ငယ်ကျိုးငယ်နာဖော်တယ်လို့ပြောတယ်မလားအဲအဲ့ဒါမြဲတဲ့ယူနဲ့ပြန်ပေါ်ရတာပဲကျွန်တော်တို့ကမြဲတဲ့ယူတွေအမြဲရှိနေတယ်ကျွန်တော်တို့မှာအဲ့ကိလေသာကဖျောက်ပွတ်မတောင်းလို့ဘာရှုခိုင်းတာရုပ်နဲ့တို့အနိစ္စရှုခိုင်းတာနော်ကျွန်တော်တို့ကအဲ့လိုနားလဲရမယ်အဲ့တော့ဒီမမြဲဘူးဆိုတဲ့အတွက်ဘာလို့မမြဲတာလဲဆိုတော့သူအကြောင်းဖြစ်ပေါ်တဲ့အကြောင်းကမမြဲတော့အကြောင်းအကျိုးကပြန်လာပြန်အကြောင်းအကျိုးဆိုအနတ္တပြန်ဝင်တော့မှာကျွန်တော်တို့ကဒီလိုကြီးသွားနေတာဒီလိုကြီးနားလည်ရမှာဖြစ်ပါတယ်အကြောင်းကိုပြန်သိသိတဲ့ဉာဏ်တအားလိုချင်တယ်မြတ်စွာဘုရားကဘာပြုလို့လဲကျွန်တော်တို့တွေးလိုက်ရင်အကျိုးကြီးပဲဟမ်အားလုံးအကောင်းလားအကျိုးလားကိုအကောင်းလို့ထင်တာအကျိုးလို့ဘယ်တော့မှမထင်ဘူးဗတ်တာဗတ်တာအဲ့ဒါကြီးကဉာဏ်နေလို့တာတရားဆိုတော့ဒီလိုသင်ရတာပဲဒါပေမဲ့ဒီလိုလေးသင်လို့တော့စာလိုပဲဖြစ်သွားမှာကိုမြင်နိုင်ကြတဲ့အားလုံးအကျိုးတရားဘတော်မှအကြောင်းကိုမသိဘူးအဲ့မှာကျွန်တော်တို့ကအကြောင်းကိုသိတယ်လို့ထင်ခဲ့တာအကြောင်းကပြန်စင်ကျင်မှပြည့်သေးတယ်ခုကြားလိုက်လို့ရှိရင်ကအတန်လို့သိဖို့ဆိုတာကနားကအရင်ကြားရသေးတယ်ကြားပြီးမှနောက်စိတ်ကပဲမနှောကအတန်လို့သိတယ်ဒါပေမဲ့ကြားတာရှေ့စိတ်အတန်လို့သိတာနောက်စိတ်အဲ့လိုမသိဘူးကျွန်တော်တို့ကကြားရင်အတန်ကြီးကိုတိုက်ရိုက်ကိုသိရလို့ကြီးတယ်ဘာပြောက်တော့သိလားသောတာဝန်ကြီးပြောက်တာအဲ့ဒီဝိညာဉ်နဲ့ miss ဖြစ်တာပဲအကုန်လုံးကသောတာဝိညာဉ်ပေါ်ပြီးမှသောတာဝိညာဉ်ရှေ့စိတ်သောတာဝိညာဉ်ပေါ်မှာမနောကနောက်ကနေပေါ်ကိုကြားတာပါတော့ကြားတာကိုကြားတာကိုလေကာယရာရဲ့ဝစီနှလုံးပေါက်ပေါ်ကြားပဲတူတယ်ကြားရင်သောတာဝိညာဉ်လို့ကိုမသိဘူးကြားတာသောတာဝိညာဉ်ရပဲကြားတတ်တယ်ကျွန်တော်ကကြားတာငါကြားတယ်ဖြစ်နေလို့သောတာဝိညာဉ်လို့ဘာမှမကြားတတ်ဘူးအဲ့မဲ့ကျွန်တော်တို့စိတ်ထဲမှာအဲ့လိုတွေထင်ရှားမနေသေးဘူး။ဘာဖြစ်လို့လဲရှေးစိတ်ကိုနောက်စိတ်မှတရိယာအကတ်နေသေးတော့အဲ့ဒီသဘောကိုနားမလည်ဘူး။အဲ့တော့အာမထုတ်ရဘူးမဟုတ်ဘူးနော်။ဒီသတိဝိရိယတမာရီတူထောင်ရမယ်။အဲ့ဒီတူထောင်မှရှေးစိတ်ကိုနောက်စိတ်ကသတိကတ်မှာ။ဒါပေမဲ့ဆရာတို့ကဘာကိုသင်နေတာလဲ။ရှေးစိတ်ကိုနောက်စိတ်ကသတိကတ်တဲ့အလုပ်ကိုလူတွေတရားမထင်လို့။ဟိုထိုင်တာပဲဘယ်နှစ်နာရီထိုင်နေလဲ။ဓာတ်ကိုပဲတရားထင်နေလို့ပြောနေတာ။တကယ်လက်တွေ့လောက်ရမှာဒီနေရာကိုလောက်ရမှာဝိပဿနာကဒါပေမဲ့အဲ့ဒါကိုအလုံးမထင်냐လို့မလုံလည်းမလုံတတ်ဘူးမလုံတတ်တဲ့သူတို့အဲ့လိုပြောရင်ကိုတရားလို့မထင်တော့ဘူးသူထိုင်မှတွေ့မယ်တမာရီအစွမ်းကြာနမိတ်ဝင်တာထိုင်မှတွေ့မယ်ဆိုတာတမာရီအစွမ်းကြာဘာတွေဝင်လာမှာနမိတ်တွေဝင်လာမှာအဲ့နမိတ်ကိုတရားသွားထင်လို့ခက်နေတာ
ကျွန်တော်တို့ကနမိတ်မထင်ဘူးဝိပဿနာမှာအဲ့ဒီနမိတ်တွေကိုနှလုံးမသွင်းဘူးဝိပဿနာမြင်းကြိုက်ကြမ်းကြိုက်ကိုပဲရှေးစိတ်နောက်စိတ်မှာရှိရဲ့ယုံနံဆိုတာမြင်းကြိုက်ကြားကြိုက်ပဲရှိတယ်ဒီ6မျိုးပဲနှလုံးသွင်းမှာကျွန်တော်တို့ကဒါပဲဝိပဿနာအဲ့တော့အဲ့ဒီနေရာမှာနှလုံးသွင်းနိုင်လို့ရှိရင်ခုနကဆွဲလန်းမှုဆွဲလန်းမှုဆိုတာကာယကံနဲ့ဝေစီကံနဲ့ဆွဲလန်းတာလူတွေသိတယ်မနောကံနဲ့ဆွဲလန်းတာလူတွေသိတယ်မြဲနေတယ်လို့ဆွဲလန်းတာကိုမသိတာကျွန်တော်တို့ကမြင်းနေတဲ့အယူလေးပါပါနေတယ်ကျွန်တော်တို့မှာအဲ့ဒီမြင်းနေတဲ့အယူတွေကိုကျွန်တော်မှာအမျိုးမျိုးလှည့်တင်ရတယ်ဒီဒီရောက်ရှုတော့အမျိုးစုံကစဉ်းစားမှုစဉ်းစားနေရယုံနံခဏနေလောကထဲမှာကစဉ်းစားမှုစဉ်းစားနေရမြဲတဲ့ယူနေစဉ်းစားနေလို့ဥပမာပြောပြမယ်ဟိုလွယ်အောင်ပြောခဲ့တာပါအားလုံးကမရုပ်ရှင်မင်းသမီးဆိုရင်လေအဲကျွန်တော်တို့ဘယ်နေရတူတူရုပ်ရှင်မင်းသမီးကြီးပဲကျွန်တော်တို့ကဟုတ်ဘူးရုပ်ရှင်မင်းသမီးဆိုရရုပ်ရှင်ရိုက်တဲ့အချိန်မှာတယုံဆောင်နဲ့စိတ်နဲ့အဲ့တရုပ်ဆောင်ခြင်းနဲ့ရုပ်တွေဖြစ်နေတဲ့အခိုက်ပဲရုပ်ရှင်မင်းသမီးအိမ်မှာထမင်းချဲ့ရင်ရုပ်ရှင်မင်းသမီးမဟုတ်တော့ထမင်းချဲ့ခြင်းနဲ့စိတ်နဲ့ထမင်းချဲ့တဲ့ရုပ်တွေဖြစ်တဲ့အိမ်သူအိမ်ရှင်မပဲဖြစ်ရမယ်ဈေးလာဝယ်လို့ရှင်ဈေးဝယ်ခြင်းနဲ့စိတ်နဲ့ဈေးဝယ်တဲ့ရုပ်တွေနဲ့ဈေးဝယ်သူပဲဖြစ်ရမယ်ကျွန်တော်တို့မဟုတ်ဘူးအဲအိမ်မှာနေလဲရုပ်ရှင်မင်းသမီးအဲကျွန်တော်တို့ကဟင်းနေချဲ့နေလဲအမလေးရုပ်ရှင်မင်းသမီးကိုယ်တိုင်ချဲ့နေရလားဈေးဝယ်လဲရုပ်ရှင်မင်းသမီးတော့အဲ့ရမြဲတဲ့အနေနဲ့အကုန်ယူပြစ်လိုက်တာပဲတခါတည်းကိုပဲကျွန်တော်တို့ကဟုတ်ဘူးစဉ်းစားရင်ကသူအခိုက်နဲ့သူစဉ်းစားပါကျွန်တော်တို့ကဒီလိုသွားတာပါနော်အဲ့လိုလေးစဉ်းစားပုံစဉ်းစားနည်းကကျွန်တော်တို့ကမဖြစ်သေးဘူးအရင်တော့ကျွန်တော်ပြောပြတယ်ဟုတ်ကဲ့လူကြီးဖြစ်ပြီအမိဘလည်းဖြစ်နေပြီဒါပေမဲ့ကိုမိဘတွေရှိလို့ရှင်ကိုသားသမီးတွေတော့ကိုကအမေဖေဖြစ်နေကိုမိဘနဲ့လည်းတွေ့ရောဘာဖြစ်နေသားသမီးဖြစ်တယ်ဩကျွန်တော်တို့ကအဲ့လိုလေးကျွန်တော်တို့ကအမပြောင်းနေတဲ့သဘောကအမတော့သဘောပိုင်းမှာပြောင်းနေတာပဲအဲ့မဲ့ကျွန်တော်တို့မပြောင်းတဲ့သဘောနဲ့အမြဲတမ်းယူတယ်ကျွန်တော်တို့အဲ့လိုစဉ်းစားတယ်ကျွန်တော်တို့ကအမြဲပြောင်းနေတယ်ဘာလို့တော့ကိုသားသမီးနဲ့ကြာတော့ကို့အမေဖေးစိတ်လေအဲအမေဖေးစိတ်နဲ့အမေဖေးရုပ်ကဖြစ်နေတာပဲမိဘနဲ့လည်းတွေ့တော့ကို့ဘာဖြစ်သွားသိလားသားသမီးစိတ်ဖြစ်သွားတာသားသမီးစိတ်သားသမီးရုပ်ဖြစ်သွားတာပဲသူအခိုက်နဲ့သူပြောင်းနေတာပဲကျွန်တော်တို့သူစိတ်တွေရုပ်တွေဒါပေမဲ့ကျွန်တော်ကစဉ်းစားရင်အဲ့လိုမစဉ်းစားတတ်သေးဘူးကျွန်တော်တို့စဉ်းစားပုံတွေကနော်ကျွန်တော်တို့စဉ်းစားပုံတွေကကျွန်တော်ရည်တရားတစ်ခါမှပြောရသေးလားအဲမမထင်နေဒါတည်းကဆရာကဟိုလူလောကရဲ့အဲ့ဒီကတော့ဒီလောက်ကျော်ရှင်းစိမ့်အောင်စိတ်ကိုဒီလောက်သိတာတော့မဟုတ်ဘူးဒါပေမဲ့သင်နေတာသင်တာဘယ်လိုပါဘာရလို့မဟုတ်ဘူးအဲဒီဟန်ဖုန်းတွေပေါ်ကြတာဟန်ဖုန်းတွေပေါ်တော့အဲကိုယ်တငယ်ချင်းတွေကဒီကောင်ကလူကြီးဖြစ်နေတာဟုတ်လားအကိုတစ်ဖက်ကအော်ဟောင်းတယ်သိလားအမဖုန်းနဲ့ဆက်လိုက်ရသူအထက်ကလူနဲ့လဲတွေ့ရဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ပြတာဟိုလူကမမြင်ရဒီဘက်ခေါင်းတွေပါကြီးညိအယိုးသေးတွေပါပြေးနေတာဆိုတော့ချက်ချင်းစိတ်ရောရုပ်ရောပြောင်းသွားလေကွာတောင်ပြောတယ်မင်းကရုပ်ရှင်ရိုက်လို့ရတယ်ကွာလို့မင်းဒီဖုန်းလူတွေအမျိုးမျိုးပြောင်းနေလေဟိုဘက်ကအကြောင်းကျေးဇူးပြုရနေဒီမှာရုပ်တွေစိတ်တွေဟာခဏချင်းဒါပေမဲ့တန်မှန်ဖြစ်ချင်းပြောင်းနေလို့မထင်ဒီတယောက်ထည့်လို့ထင်ကြတာပေါ့နော်အမှန်တော့ဒီစိတ်နဲ့ရုပ်တွေကသူအခိုက်နဲ့သူပဲဒီဘက်ကအကြောင်းတရားပေါ်မှာမူတည်ပြီးအကုန်ဟိုအေးရင်အေးတဲ့ရုပ်တွေဖြစ်သွားရင်ပူရင်ပူတဲ့ရုပ်တွေအကြောင်းပေါ်မှာမူတည်ပြီးဒီအကျိုးတရားတွေကအမြဲတမ်းပြောင်းနေတာကိုကျွန်တော်ညင်နေရအဲ့လိုတွေမပေါ်တော့သူကသူသားအားထုတ်တာလေဒီဘက်ကအဲ့ရတည်းဖြစ်မလားဒီမှာမနေဘလို့ရုပ်တည်နေတဲ့သဘောတူပါတော့မသိဘူးနဲ့ဘယ်ကဒိဋ္ဌိပြုတ်မှာကျွန်တော်တို့ကအဲ့တော့တမာတိချုပ်လဲချုပ်ရောသူကအဲ့ဟိုမက်ကြတယ်ဖြစ်ပြန်ရောသူကကျွန်တော်ကလုံးနေတာပဲတခါတည်းကိုဒီနေရာတွေကအများကြီးတွေ့ရပါတယ်အဲ့လောက်ဖြစ်ဖို့လဲသူတို့သတိဝိရိယတမာတိရဲ့အများကြီးကျင့်ခဲ့ရပါတယ်ဒါလည်းဟိုကပြုတ်ပါတယ်ဟဟလာသူတို့အာထုတာကိုလည်းအတိမတ်ပြုတ်ပါတယ်ဒါပေမဲ့ဒီဘက်ကညံတစ်ခုတည်းဖြစ်ပေါ်လာတဲ့သဘောတူပါဝါကိုမညွန်ပြနိုင်တဲ့ညွန်ပြဖို့ကလည်းမလွယ်ပါဘူးကျွန်တော်တို့ကညွန်ပြနိုင်တဲ့အနေအထားတစ်ခုအိုးကျွန်တော်မရောက်ခဲ့ကြလို့တို့အဲ့နာတဲ့အားလုံးကတစ်ကုန်ကြတာဖြစ်ပါတယ်နော်ဟုတ်ပါပြီဒါကြောင့်မလို့ကျွန်တော်တို့မှဒီမြင်းနဲ့ဆွဲလက်နဲ့အာထုတ်တယ်လေကအရိကတအားကျယ်ပြန်တာမြင်းတော်ရုံနံလို့လည်းတစ်ချက်ကပြောအောင်မယ်အရိကဘာလို့ပြောလဲဆွဲလက်မှုက၃မျိုးရှိတယ်ကိုမသိဘူးကျွန်တော်တို့ကဒီကံကံနဲ့ဝေစီကံနဲ့ဆွဲလက်နာတာလူတိုင်းသိရရုပ်ရှင်ချင်းအာသိကောင်းတာပဲအာမုံလေးကလည်းစားလို့ကောင်းတယ်ဆိုတာဝေစီကံနဲ့ဆွဲသားတာပေါ့အာကာယကံနဲ့တော့ကိုလိုချင်တာဝေကြတာပဲကင်ကြည့်ကြတာပဲအကုန်လုံးကလာကာယကံနဲ့ဆွဲလန်းကြတယ်မရောက်ရောက်သွားတယ်ဟာလှဘယ်နေရာပါရှိရတော့မရောက်ရောက်သွားကြတယ်ဒါကာယကံနဲ့အထုတ်ကြတာပဲမနောကံနဲ့ဆွဲလန်းတယ်ဆိုစိတ်ထဲမှာတောင်းတနေပေါ့ဗာလေးရင်ကောင်းပါပဲဆိုစိတ်ထဲမှာဒါမနောကံနဲ့ဆွဲလန်းတဲ့သိတာတယ်နောက်တစ်ခုကြမှာဆွဲလန်းမှုကအနုတ္တိယဆိုလဲတော်တော်ခက်တာနားမလဲဘူးအဲ့တော့ကိလေသာရဲ့အမြဲဘလို့အနေနဲ့ဆွဲလန်းနေတာအောင်ဆိုတော့မြဲတဲ့အနေနဲ့ဆွဲလန်းတာကိုယ်လူတိုင်းဖြစ်တဲ့အနေနဲ့ဆွဲလန်းတာဒါကြောင့်မို့အနေဆိုင်တကကောင်းတဲ့အနေနဲ့ဆွဲလန်းတာကိုကိုအကျိုးလို့မထင်ဘူးအကောင်းလို့ပဲထင်ကြတာပဲအဲ့တော့ဒီအဲ့ဒါကိုပဲအဲ့လိုဆွဲလန်းမှုတွေရှိနေလို့မြတ်စွာဘုရားဘာရှုခိုင်းတာအနေဆိုင်တကအနတ္တ
အဲ့တော့အနိစ္စဒုက္ခအနတ္တဆိုတာကိလေသာအမြင့်ပယ်တယ်လို့ကျွန်တော်တို့မသိခဲ့ဘူး။အဲသူများပြောရင်ယုတ်တိနဲ့နေုံမြင့်အနိစ္စဒုက္ခအနတ္တရှုရတာပေါ့ကွာဆိုလဲအနိစ္စဒုက္ခအနတ္တ။အဲ့ကိလေသာပယ်တယ်လို့လည်းမသိဘူး။ကိလေသာအမြင့်ကိုပယ်တယ်လို့မသိဘူး။မြဲတယ်လို့ယူတာကိုကိလေသာလို့မသိဘူး။မြဲတယ်လို့ယူလိုက်တာကကိလေသာလို့ကိုမသိဘူး။အဲ့ဒါပယ်ရမလို့ကျွန်တော်လောဘဒေါသတွေပဲပယ်ကျင်တာ哦။ကျွန်တော်တို့သိနေတာကမဟုတ်ဘူး။မြတ်စွာဘုရားပွင့်လာတာကမြဲတယ်ဆိုတာကကိလေသာလို့မြတ်စွာဘုရားပြောနိုင်တာတမန်အဖြစ်မြဲတဲ့ကိုကိလေသာလို့ပြောနိုင်ဘူးမြဲတဲ့ကလည်းတပြိုင်မှမဟုတ်ဆရာမသင်လိုက်တာကိုယ်နာမည်ကိုလူတိုင်းကအမြဲရှိရမထင်ကြဘူးလားအဲဒါကကိလေသာပဲဒါပေမဲ့ကိုယ်နာမည်ကိုကိုယ်နာမည်ကိုမြဲတယ်လို့ယူထားလားဆိုတော့လည်းပြန်စဉ်းစားရသေးတယ်သူတို့ကမေးလိုက်ပါမြဲကိုယ်နာမည်ကိုအမြဲရှိတယ်လို့ယူထားလားဆိုရင်ပြုံးနိုင်မသိသေးဘူးစဉ်းစားကြည့်မှကိုယ်နာမည်ကိုတော့ဟုတ်သားပဲမြဲရှိတယ်လို့ထင်တာပဲဆိုတော့ကျွန်တော်တို့ကအဲ့ဒီနာကိုသတိမပြုမိဘူးကိလေသာကိုသတိမပြုမိဘူးကိုယ်နဲ့မဲ့ကိုအမြဲရှိတယ်ယူထားလာဆိုရင်ကိုစဉ်းစားရသေးတာအဲ့တော့ကိုယ်အိမ်ကိုလည်းအမြဲရှိတယ်ယူထားလာဆိုတော့ကိုယ်အိမ်ကိုကြအမြဲရှိတယ်ဆိုတော့နည်းနည်းသဘောပေါက်လာတယ်ဟုတ်လားဟမ်ကိုယ်သားသမီးအမြဲရှိလားဟာကိုယ်သားသမီးကြအမြဲရှိတယ်လို့လို့ပဲအော်သင်ရတာကိုပြောပြတာဆရာမမလွယ်ဘူးအခုကအဲ့ဒီအမြဲကိုယ်သားသမီးကိုအမြဲရှိတယ်ကိုယ်အိမ်အမြဲရှိတယ်အဲ့ဒါကကိလေသာပဲကျွန်တော်တို့ကအဲ့တော့ကိုသားသမီးအမြဲမရှိဘူးဆိုတော့ဘာဆရာဘာသင်ရတာလဲအာယုံသားသမီးနဲ့အယိုးသားသမီးရန်ကုန်ရွှေတကုန်းအာယုံရွှေတကုန်းဟိုတနေ့ Facebook ဖတ်တာမနေ့တုန်းကအမှားတဲ့ဆရာရင်တော့သင်တာအာယုံရွှေတကုန်းရန်ကုန်ရွှေတကုန်းအခုမြေပုံရွှေတကုန်းဖြစ်နေပြီလေအမှားတော့လုံနေသေးတယ်မြေပုံမှာရိတ်တာတယ်မှာဆိုတော့ကျွန်တော်ခုဈေးတီတယ်မှာလေးရွှေတကုန်းပုံတူဟုတ်လားအဲ့တော့မြေပုံရွှေတကုန်းပုံနေသွားတာပေါ့ရန်ကုန်ရဲ့ဟမ်အာယုံရဲ့ယုံနေလေအဲ့ကွာမြေပုံကြီးအဲ့သူက Facebook ပေါ်ရေးထားသေးတယ်ဟုတ်လားဟုတ်ပါပြီနော်အဲ့တော့ဒီဝတ်သုံးပါးလေးကဆွဲလန်းမှုမှာကျွန်တော်တို့အဓိကခွဲပြတာပါအဲ့တော့သတိရှိလို့ရှိရင်ဟုတ်လားကာယကံဝေစီကံနဲ့ဖြစ်တဲ့ဥပါဒံတွေကိုလည်းအာငါတော့ဥပါဒံကတ်သွားပြီသတိပြုပါစိတ်ထဲမှာဥပါဒံကတ်တယ်ဆိုရင်သတိပြုပါနောက်ဥပါဒံကဆွဲတာပါလို့မြင်းနေတဲ့အနေအထားကဆွဲတာပဲမြင်းနေတဲ့အယူတစ်ခုရှိတာကကျွန်တော်တို့ဘာဖြစ်တာဆွဲတာပဲမြဲတဲ့အနေနဲ့ကိုနာမည်ကိုမြဲတယ်ကိုအိမ်ကိုအမြဲရှိတယ်အဲ့လားကိုသားသမီးရဲ့အမြဲရှိရယ်ရန်ကုန်ရွှေကုံကြီးတို့အမြဲရှိရယ်အလုံးထင်ကြတာလေခုကရန်ကုန်ရွှေကုံကစင်ကျင်မကိုထက်အာယုံပေါ်လာတာမစင်ကျင်ရှိသေးလားတော့အဲ့တော့စင်ကျင်နာရှေးစိတ်စင်ကျင်ပြီးမရှိဘူးလို့သိတာနောက်စိတ်ဆိုဘယ်ပြန်ခေါ်ရပြန်တော့ရှေးစိတ်နောက်စိတ်ပြန်ခေါ်ရတယ်ရှေးစိတ်နောက်စိတ်ပြန်ခေါ်မှအာယုံရွှေကုံလည်းအမြဲရှိလားမရှိဘူးရန်ကုန်ရွှေကုံလည်းနေပွင့်ပူလာတဲ့တေဇောတွေပြောင်းလိုက်နေအေးအေးတော့တေဇောတွေပြောင်းတော့မြဲလားအမြဲဘူးအဲ့လိုတွေသင်ရပါတယ်ဝိပဿနာရဲ့သဘောတရားပါကိုနားလည်အောင်ကခုကဝိပဿနာဆိုတော့ကအဲ့လိုတွေသဘောရှိရဲ့ဆိုတော့ကျွန်တော်နားမလည်သေးပါဘူးသူများပြောလို့သာမမြဲဘူးဖြစ်ပြက်မြင်ဖြစ်ပြက်ပြင်တော့ဇွတ်ဖြစ်ပြက်လုံနေတာကိုဉ္ဉေနဲ့မှဒီလိုဆွဲလန်းမှုရဲ့သဘောတရားကကိလေသာရဲ့သဘောတရားကဒီလိုထင်ရှားဖြစ်မနေသေးပါဘူးအဲ့တော့အခုဒီလိုလေးနားထောင်လိုက်တယ်ဆိုလို့ချင်းဉ္ဉေရဲ့သဘောကမတူဘူးဉ္ဉေရဲ့သဘောကချုံမြင်လာလိမ့်မယ်ဉ္ဉေဆိုတာကဟုတ်လားအပြားအဖြင့်တိတယ်ဆိုဩတလောကလုံးတို့ဒီလိုယူထားတာပါလားဒီလိုစဉ်းစားတာဖြစ်ပြက်မြင်တာမမြင်တာခဏထားအဲ့ဒါမြင်သွားရင်ပြီးသွားမယ်ကိစ္စပဲဟုတ်လားဟုတ်လားဉာဏ်ထဲမှာဖြစ်ပြက်ဆိုတာလမ်းစဉ်ပဲဒီလမ်းစဉ်ကဘာပြုတ်လို့လဲမြဲတဲ့ဆိုတဲ့အယူတွေပြုတ်သွားဖို့ပဲအခုကတော့သူဖြစ်ပြက်မြင်မယ်မြဲတဲ့ဆိုတဲ့အယူမပြုတ်ဘူးဆိုရင်ဘာမှမထူဘူးကျွန်တော်တို့ကမြဲတဲ့ဆိုတဲ့အယူကလည်းဘယ်ဘက်မှအခြေခံမသွားအကြောင်းတိုက်ဆိုင်ရင်ဖြစ်ပေါ်တယ်အကြောင်းကိရင်ချုပ်ပြောက်တယ်ဒီအကြောင်းကအရေးကြီးတယ်ကျွန်တော်တို့ဒီဝိပဿနာလောကကြည့်လိုက်လို့ချင်းတမာရီထူတော်မယုံနံဖြစ်ဖြစ်ရှိရတဲ့အကြောင်းသိသိတဲ့ဉာဏ်ကြီးပါမလာဘူး။ဒါကကျွန်တော်ပြောတာမဟုတ်တန်ခတ်မာနာကဝိနည်းဆရာကဒါကြီးကိုတေချာရေးခဲ့တာ။တရားပြဿနာတွေဖြစ်တိုင်းကဒီကောင်ကြောင့်မို့အဓိကတွေသွားနေကြတာတရားကိုတရားအထုတ်တာ။အကြောင်းကိုမသိသိခဲ့ဘူး။အကြောင်းမသိသိရဆိုအနတ္တကိုမသိခဲ့ဘူး။လွယ်အောင်ပြောရင်အကြောင်းပြည့်စုံမှအကျိုးဖြစ်တဲ့ဆွဲသဘောတဘာဝကိုနားမလည်ခဲ့ဘူး။အဲ့တော့ဆရာတို့ဘယ်ပြန်စင်းတော့လက်ခုပ်ဒီမှာအတန်ထွက်တာပြန်စင်းရတာ။ဆိုတင်ရတဲ့တင်တဲ့ဟိုသဘောသဘာဝတွေကဒီအခြေခံတွေကိုနားမလည်ခဲ့လို့ရှိရင်ဒီအပေါ်မှာဘလို့မှမရဘူးလို့ပြောပြတာ။ကျွန်တော်တို့ဒါကိုနားလည်ရမှာဖြစ်ပါတယ်နော်။ဒါကြောင့်မလို့ဒါရီကဟိုအကျဲချက်ပြီးပြောလိုက်ရတာဖြစ်ပေနဲ့အခုမှစလာတဲ့လူတွေအတွက်မြင်းနဲ့ဆွဲလက်နဲ့အာထုတ်တဲ့ဒီသုံးမျိုးသိင်ကိုမစိုးပါဘူး။နောက်ကနေ့လာလိုက်လို့ရှိရင်ဟုတ်ပြီစက်ဖတ်ကြအောင်ဆို။ဝတ်သုံးပါးရပ်ပုံဝတ်ရလို့လင်းမြင်နေဆွဲလန်းနေအာထုတ်တယ်ဟူသောဝတ်သုံးပါးတွင်မြင်တာကိုလည်းပယ်လို့မရပါအာထုတ်တာကိုလည်းပယ်လို့မရပါဆွဲလန်းမှုကိလေသာကိုသာပယ်နိုင်ပါသည်ဆွဲလန်းမှုသည်မြင်တာကိုယုံနံဟုမသိမှုအဝိဇ္ဇာကြောင့်နှစ်သက်တွယ်တာမှုတဏှာဖြစ်ပေါ်၏တဏှာကြောင့်ဥပါဒံဆွဲလန်းမှုတို့ဖြစ်ရသည်
Yonango Mango Mammy and I on Paul Tado Awaza Jong, Dana Ubadan Pin, Swellanian Pity, Toka Yonango Nahu, Ubadan Pin, Swellanbi, Gongmu Mogonghu, Hudo, Gan Nogu, Ato Jim Pity, To Swellamu Ubadan Niaran, Yonango Omin Nino the Deepin, Asato Beshan Naimaga, Yonango, Nahu Maswellame, Shigo, she died the Deep Unimadi, Swellamu Ubadan the Agudo Pivi, the Deep Gudu Pivadi. วิปัสสนาสุราตริปิฎกเตยอาถุจินဖြစ်သည်ထို့ကြောင့်တริပြင်ဆွဲလမ်းမှုဥပါဒံကိုပယ်ရ၏ဥပမာအဖြင့်စိတ္တလင်ယောဂပြောက်၏ဥပါဒံကယောဂတတိကဆေးဖြစ်၏ဥပါဒံနေရာမှာတတိနှင့်အစာထိုးပြီးပယ်ရခြင်းဖြစ်ပါသည်ဥပါဒံကြောင့်ကံဖြစ်၍တတိကြောင့်ဉာဏ်ဖြစ်ပါသည်ကံကြောင့်တဏှာလည်းပြီးဉာဏ်ကြောင့်တဏှာရက်လေသည်ထို့ကြောင့်မြင်မှုကြားမှုနာမှုစားမှုထိမှုတွေးမှုစသည်တို့အပေါ်တွင် ສະຫຼັມອຸບາດັນຈောင်းກາຍກັນວະຊິກັນມະໂນກັນໂຕຜິດບໍ່ຫນີດີໂກຄັນນາຍາຍောက်ຕະຣີພິນຕັ້ງຊີຍາອີເຮົາບໍ່ອີດາລຽແລລໍລໍເລວ່າອ່າລົງອາແລມະກຸເສຍເດພະຍາອີຍິດດາໂອວິນປະຣິສັດທະມຸບັດດໍອ້າຍດາລະກູຕີຈະວ່າແລອ້າຍທາງມາເສຍບາລີເວຕິນແລຊໍອຸບາດັນຈောင်းກັນຜິດເດຕະຣີຈောင်းຍັນຜິດເດປະຣິສັດທະມຸບັດອຸບາດັນຈောင်းກັນແມ່ປາແກດາຕະຣີຈောင်းຍັນປາມະລາຈົນລໍອາແລອ
သမုပ္ပါဒ်မှာအဲ့တော့ချုပ်ချောင်းကြရတယ်ပါအဝိဇ္ဇာဟလားအတ္တဒဝိယကနိရောဓသင်္ခါရနိရောဓဆိုပြီးတော့အဝိဇ္ဇာချုပ်ရင်သင်္ခါရချုပ်တယ်ဆိုစာလို့ရွတ်တော်ဒီလိုပဲဖြစ်သွားတာပေါ့ဒါပေမဲ့တကယ်လက်တွေ့မှာဥပါဒဏ်ကြောင့်ကံဖြစ်တယ်သတိကြောင့်ဉာဏ်ဖြစ်တယ်ဆိုတဲ့ရှေးစိတ်နောက်စိတ်သဘောတဘာဝလေးကအားနေခဲ့တာပေါ့နော်လူတွေကျဲကိုမရောက်ဘူးအဲ့တော့တရားလေးကိုအဓိကထားပြီးသင်ပေးခြင်းဖြစ်ပါတယ်နော်အဲ့တော့ဥပါဒဏ်နေရာကိုဗာနဲ့အစားထိုးရောသတိနဲ့အစားထိုးရောဥပါဒဏ်ကြောင့်ကံဖြစ်တော့တန်တရားလက်တာပေါ့သတိကြောင့်ဉာဏ်ဖြစ်တော့တန်တရားပြတ်တာပေါ့ပြီးပြီပေါ့ဒီရှေးစိတ်နောက်စိတ်မှာပဲဆိုတော့ဒီဟာလေးကဟိုအလွယ်ဆုံးလေးပါအဲ့တော့မြင်းနဲ့ဆွဲလန်းနဲ့အာထုတ်တယ်ဆိုတဲ့နေရာမှာဆွဲလန်းတဲ့နေရာကိုဗာလေးမဲ့အစားထိုးတော့သတိလေးနဲ့ပဲအစားထိုးတော့မှာဖြစ်ပါတယ်နော်ကဲဟုတ်ပါကိလေသာငြိမ်းတဲ့နိဗ္ဗာန်ဝိပဿနာအလုပ်တရားအားထုတ်ခြင်းမှာကိလေသာကိုအဓိကပယ်ခြင်းဖြစ်သည်ကိလေသာကိုပယ်ရခြင်းမှာကျွန်တော်တို့အားလုံးမျက်မှောက်ပြုကျင်သောနိဗ္ဗာန်သည်ကိလေသာငြိမ်းသည့်နိဗ္ဗာန်နှင့်ခန္ဓာငြိမ်းသည့်နိဗ္ဗာန်တို့သာဖြစ်ပါသည်ကိလေသာငြိမ်းသည့်နှင့်ခန္ဓာလည်းငြိမ်းပါသည်ခန္ဓာငြိမ်းသည့်နိဗ္ဗာန်ကိုအထူးအားထုတ်เสียရမလိုပါကိလေသာငြိမ်းသည့်နှင့်ခန္ဓာလည်းငြိမ်းပါသည်ထို့ကြောင့်ကျွန်တော်တို့လိုချင်သောကိလေသာငြိမ်းသည့်နိဗ္ဗာန်ရရန်အတွက်ကိလေသာကိုပယ်ရခြင်းဖြစ်ပါသည်ကိလေသာဟူသည့်စိတ်ကိုညင်ညူးစေတတ်သည်ကိလေသာအမျိုးမျိုးရှိပါသည်သို့သောကိလေသာဖြစ်ကြောင်းအရင်းမြစ်ကိုဆန်းစစ်ကြည့်လျင်အဝိဇ္ဇာတဏှာဥပါဒံဟုဆိုပါသည်ထို့ကြောင့်ကိလေသာဖြစ်ကြောင်းအဝိဇ္ဇာတဏှာဥပါဒံကိုပယ်ရခြင်းဖြစ်သည်သို့သောအဝိဇ္ဇာပြပါဆိုလျင်ပြလို့မရပါတဏှာပြပါဆိုလျင်လည်းပြလို့မရပါဥပါဒံပြပါဆိုလဲပြလို့မရပါဤသို့ဆိုရင်လောကဥပမာရလျက်စစ်တက်ကိုပြပါဆိုရင်ပြလို့မရပါသို့တော်လျက်စစ်တက်ရှိကြောင်းဘယ်လိုသိနိုင်သလဲဆိုရင်ပလောက်ပေါက်ထဲကိုလက်၌ပြီးမိခလုတ်ဖွင့်ကြည့်ပါကကျင်တက်သွားပေမည်ယင်းသည်လျက်စစ်တက်ရှိကြောင်းလက္ခဏာဖြစ်သည်လျက်စစ်တက်ရှိတော်လဲလျက်စစ်တက်ကိုတော့တိုက်ရိုက်ပြလို့မရပါလက္ခဏာအားဖြင့်သာသိနိုင်ပါသည်ထို့တူအဝိဇ္ဇာတဏှာဥပါဒံဆိုသောကိလေသာဖြစ်ကြောင်းကိုတိုက်ရိုက်ပြလို့မရပါအဝိဇ္ဇာတဏှာဥပါဒံရှိကြောင်းကိုလက္ခဏာအနေဖြင့်သာသိခွင့်ရပါသည်ထိုလက္ခဏာသည်ပုဂ္ဂိုလ်တ attva အမှန်ရှိသည်ဟုတကယ်ယူလိုက်ပါကစိတ်တင်အဝိဇ္ဇာတဏှာဥပါဒံရှိကြောင်းသိနိုင်ပါသည်ဟုတ်ပါပြီဒါတော့ပရိစ္ဆေသဘောပတ်ကိုသင်ထားတဲ့ပုဂ္ဂိုလ်တွေဆိုတော့အဝိဇ္ဇာတို့တဏှာတို့ဥပါဒံတို့အကြောက်ဘူးနေပါတချို့ဆဆလာကြတရားလုပ်တဲ့ပုဂ္ဂိုလ်တွေကတော့ဘယ်သိမလဲအဝိဇ္ဇာတဏှာဥပါဒံဆိုတာဇလုံးကခက်နေတဲ့အဝိဇ္ဇာနော်အဲ့တော့အဝိဇ္ဇာဆိုတာမသိခြင်းပေါ့နော်မသိတာဘာလို့မသိတာသစ္စာလေးပါမသိတာပေါ့ယုတ်တည်နေနေကိုမသိဘူးပေါ့နော်အဓိကယုတ်တည်နေနေမသိတာပေါ့ဒုက္ခသစ္စာကိုမသိတာပေါ့တဏှာဥပါဒဏ်နေကိုမသိဘူးပေါ့ယုတ်နံခြုံငိမ့်နေနိရောဓသစ္စာနိဗ္ဗာန်ကိုမသိဘူးပေါ့နော်နိဗ္ဗာန်ရောက်ကြောင်းအကျင့်မေကသစ္စာကိုမသိတာအဝိဇ္ဇာလို့ခေါ်တာပါအဲ့တော့လက်တွေ့လုပ်ငန်းမှာတော့ယုတ်နံမသိတာအဝိဇ္ဇာပေါ့အဲ့တော့ကျွန်တော်တို့မှာယုံနံကိုမသိတော့ဘလို့သိလဲဆိုပုဂ္ဂိုလ်တ attva တွေလို့သိတာပေါ့အမှန်ပုဂ္ဂိုလ်တ attva ဆိုတာအခုနောက်ပိုင်းကိုပိုတင်တတ်တယ်လေဒီဆရာတော်ဖျားကြီးရဲ့ကျေးဇူးကြောင့်ပုဂ္ဂိုလ်တ attva ဆိုတာဘာရလဲဆိုပုံတန်လေးရတာလေဒီဆရာတော်ဖျားကြီးတကယ်ကျေးဇူးများတာအဝိဇ္ဇာကိုဖွင့်အောင်တင်သွားတာဆရာတော်ကြီးအိုးဆိုတာဘာရလဲကွာတဲ့အိုးဆိုတာပုံတန်ပဲရမှာအိုးဆိုတဲ့အပေါ်ကြီးထဲတဲ့အပေါက်လေးနဲ့အောက်ကအလုံးလေးနဲ့ပေါ့နော်
ဥစွာပုံတရားမဲ့ရပါတတိဥပါနဲ့လောက်တယ်မြေနဲ့လောက်ပါတယ်အရှိတရားနဲ့ပုံတရားနဲ့ကိုကျွန်တော်မခွဲနိုင်နံပါတ်1ကအမြေပုံတရားအရှိတရားဒီအမြေနဲ့ပုံတရားနေရမရှိတရားတွေပါကျွန်တော်တို့တော်တော်ဒုက္ခပေးပါတယ်ဒါပေမဲ့ तू ကလောကပဲဒီအမြေနဲ့ပုံတရားကဘာလို့လောကကျွန်တော်ကဒီလိုနားလဲရမှာလောကမှာတော့ဒီလိုပဲသုံးရတာပဲအဲ့တော့ယောက်ျားတို့မိန်းမတို့ဆိုလဲပုံတရားလေးရတာဒါပေမဲ့ယောက်ျားမိန်းမကိုကျွန်တော်ပုံတရားလို့မဟုတ်ဘူးတကယ်အရှိတရားတတ္တဝါကြီးလို့ယူလိုက်တာ။ဘာပြုလို့လဲဆိုတော့ဒီတော့ကကြံကြံဖန်ဖန်တင်လိုက်တာ။ဟိုအိမ်သာသွားရင်လေဒီရန်ကျန်းဆိုရှေ့မိန်းမပုံဂါဝန်လေးနဲ့ယောက်ျားပေါင်းမိလေးနဲ့ပေါ့နော်။အဲ့ဒါလေးမြင်လိုက်တာနဲ့စိတ်ကဘာဖြစ်တော့ယောက်ျားမိန်းမဆိုတာသိသွားတာ။အမှန်တော့အဲ့ဒါဆွဲထားတာပုံတရံပဲရတာလေကျွန်တော်တို့ကသွားကြည့်ပုံတရံပဲတွေ့ရမှာပဲ။ယောက်ျားမိန်းမတွေ့ရတာမှမဟုတ်ခွဲနဲ့။အဲ့မှာကျွန်တော်ကပုံတရံကိုတခါတည်းယောက်ျားမိန်းမလို့ယူထည့်လိုက်တာ။အဲ့လိုဖြစ်နေတယ်ကျွန်တော်တို့ကအဲ့တိုင်းပဲနှကောင်းဆိုရင်အမှချွန်ချွန်လေးကပုံတရံပဲရတာအဲနေရွယ်ဆိုလဲဒီလိုနားလေးကပါပဲရတာပုံတရံပဲရတာမျက်လုံးဆိုလဲဟွက်တူရဲ့ချွန်လေးကပုံတရံပဲရတာအဲ့လိုမသိခဲ့ဘူးမျက်လုံးဆိုပုံတရံလို့ရတာမသိခဲ့ဘူးဒါမှလည်းဆရာကဘာသင်ပြန်လဲဆိုတော့ဟိုလေဒီဆရာတော့ဒုတိယကညံဖြစ်ဖို့ကအများကြီးလို့လည်းပြောပြတာဆရာကဒါတွေကသင်နေကြပါရှင်လုံးကြီးရှိတယ်ဆရာအရင်တော့ကလည်းသင်ခဲ့တာဒီရှင်လုံးကြီးကိုခွေးပုံလေးလိုက်လိုက်ဒါခွေးဖြစ်သွားတာပဲနွားပုံလေးလိုက်လိုက်နွားဘာနဲ့ပဲလို့တာရှင်နဲ့ပဲလို့တာတော့အဲ့လိုလေတင်ပါတယ်နောက်တစ်ခါဆရာကပို့ပြီးတော့နည်းနည်းတင်တတ်တာအတန်းဆိုတာရှိတယ်ရှင်ကိုအခြေခံပြီးတော့ခွေးပုံနွားပုံလောက်တာတွေကလူတွေနည်းနည်းနားလဲတယ်အခုဆရာကခွေးလိုနွားလိုပြောလိုက်လို့ရှိရင်အတန်းနဲ့လောက်တာလေဒီခွေးကအတန်းမရှိဘဲနဲ့ခွေးဆိုတာဖြစ်မလားနွားဆိုတာလည်းဖြစ်မလားအဲ့တော့တကယ်ရှိတာအတန်းဆိုတော့အဲ့လိုပဲတင်လိုက်တာတင်လိုက်ပြီနဲ့လူတွေကသိမ့်မရောက်ဘူးလူတွေကသဘောမပေါက်နိုင်ဘူးဒီနေရာကိုအဲ့လောက်မခွဲချမ်းနိုင်ဘူးပြောတော့တော့မလွယ်ဘူးเนาะကိုညံတခုဖြစ်ဖို့သာတညာနဲ့တော့အဟုတ်သားပဲတော့ဖြစ်မယ်တကယ်လည်းဖြစ်ရောဘယ်ရောက်ကုန်မှမသိရတဲ့ရအဲ့တော့လေဒီဆန်တော်ဖျားကြီးရဲ့ဟာကဥစွာပုံတရံရတာပါကွာဥပါနဲ့လို့တယ်မြေနဲ့လို့တယ်ဟိုအမှန်တော့အကြောင်းပေါင်းစုံလာတာပါကိုကလည်းအဲ့နာကိုသူတော့မှအချိန်မှပဲဆရာတော်ကြီးနဲ့တွေ့တဲ့ခါကျတော့ယောက်ျားမိန်းမဆိုတော့လည်းမင်းပုံတရံရတာပါကွာတော့ဘာနဲ့လို့တယ်ရုံနဲ့နဲ့နဲ့လို့တယ်ဆိုကိုချက်ချင်းသဘောပေါက်သွားတယ်အဲ့တော့ခြေထောက်တို့လက်တို့ဆိုတာယင်တော့ဘယ်ဟုတ်မှာပုံတရံလို့ကိုသဘောမပေါက်လဲဆိုရတယ်ဒီလိုပုံတန်လေး white book ပေါ်ကျွန်တော်အဲ့လိုဆွဲပြမယ်မြင်လိုက်တယ်အဲ့တော့လက်လို့ပြောမှာပဲအဲ့တော့အဲ့ဒီ white book ပေါ်ကလက်ကဘာပုံတန်ပဲရတယ်ဘာနဲ့လုပ်တယ်ဆိုအယောင်နဲ့လုပ်တယ်ဆရာအဲ့မှာတင်တက်သွားပြီတင်တက်သွားပြီဆရာအဲ့မှာလူတွေကိုသဘောပေါက်အောင်တင်တက်သွားပြီ white book ပေါ်ကအိုးလေးကိုဆွဲပြတယ်ဒီမှာကြည့်ကဲအိုးအိုးရောမြင်ရပြီအိုးဆိုဘာရလို့မြင်လိုက်တော့ပုံတန်လေးရတာပေါ့နော်ကိုမြင်တာပုံတန်ကြီးမြင်ရတာလေအဲ့ဒီအိုးဘာနဲ့လုပ်တယ်ဆိုတော့ white book ပေါ်မှာအယောင်နဲ့လုပ်တယ်ဆိုတော့哦ဒီနေရာကိုကျွန်တော်တို့ကညံရဲ့သဘောတဘာဝကိုသဘောစတင်ပြီးတော့ပေါက်လာပြီကျွန်တော်တို့ကအဲ့တော့မှမျက်စိနဲ့မြင်တဲ့အကြောင်းလေးဆရာအဲ့ကျမအတန်ဘက်ကိုခေါ်လိုက်တယ်အခုနားထောင်ကဲအိုးဆိုတာဘာရလဲအိုးလို့ကြားလိုက်တယ်ကိုထက်ဘာပေါ်သွားပြန်ပုံတန်းပေါ်ပြီအဲ့အိုးဘာနဲ့လုပ်တယ်ဆိုဆရာပြောတဲ့ဟာဆိုတော့အတန်နဲ့အိုးပေါ်ဆိုတော့ဩဝိပဿနာအဲ့လိုသိဖို့ဆိုရှေးစိတ်နောက်စိတ်ဆင်ញင်ရတာအဲ့လိုသိဖို့ဘာဆင်ញင်သွားတာရှေးစိတ်နောက်စိတ်မျက်စိနဲ့မြင်တာကိုမနှောင့်ဆင်ញင်တဲ့နားကြားတာကိုဘာဆင်ញင်တာမနှောင့်ဆင်ဝိပဿနာရဲ့ရှေးစိတ်နောက်တဲ့ကိုဆရာဒီလိုခေါ်သွားတာအမှန်ကအဲ့ကျမဩဝိပဿနာဆိုတာဒီလိုရှုရတာပါလားဆိုတာလို့မို့ရှင်ရှေးစိတ်ကိုနောက်စိတ်နဲ့ရှုဆိုရင်ဘယ်လိုဘာရှုရမှန်းကိုမသိဘူးကျွန်တော်တို့ကတက်ကနစ်ကလိုတယ်ဒါမှမဟုတ်လေဒီဆရာတော်ဖျားကြီးကမင်းကွာရုပ်ဆိုတာဟလာဖောက်ပြန်စัญญမဲ့တရားရင်တွင်ဖောက်ပြန်ပြောင်းတဲ့တသဘောဆိုတာပြီးသွားပြီကွာတယ်စာပေတဲ့ပြီးရက်ကတဲ့ဟိုလူတယောက်ကိုနားလည်အောင်သဘောပေါက်အောင်ပြောဖို့ကမနှဲသဘောပေါက်အောင်ပြောရတယ်အဲ့ဒါကဆရာရဲ့တာဝန်ပဲတဲ့ကျွန်တော်တို့ကနော်အဲ့ဒါမလွယ်ဘူးတာအနုတာတနည်းလို့ခေါ်တယ်သူကဒါကြောင့်မလို့ဒီကျွန်တော်တို့အခုဟုတ်လားတတ္တဝါလို့ယူလိုက်တယ်ဆိုရင်တော့တတ္တဝါဆိုတော့ကျွန်တော်ပုံတန်လို့မသိခဲ့အခုတော့ခွေးဆိုရင်နှုတ်သီးလေးနဲ့အဖီလေးနဲ့ဆိုတာဒါပုံတန်ပဲရသွားတာအဲ့ဒီခွေးပါနဲ့လို့လေ तू လည်းတီးတတ်တဲ့တရားနဲ့မတီးတတ်ဆိုတော့ရုံနဲ့ကြီးပဲသွားကြည့်သူလည်းနာတတ်တယ်လေသူလည်းဗိုက်ဆာတတ်တယ်နော်သူသူလည်းထိထိတာတော့သိတာပဲသူလည်းမြင်တာတော့သိတာပဲသူကနောက်ကသာသူကဘာစိတ်ဖြစ်သွားသိလားအကုသို့အကျိုးပေးဖြစ်သွားတာအကုသို့အကျိုးပေးကြောင့်မနှောမှာနော်မနှောမှာမနှောဖောက်တာပေါ့အဲ့တော့ကျွန်တော်တို့ကဒီဟိုပေါ့နော်ပုဂ္ဂိုလ်တတ္တဝါဆိုတာကပုံတရံပဲရတယ်လို့သဘောမပေါက်ခဲ့ဘူးအဲ့တော့အခုပုဂ္ဂိုလ်တတ္တဝါဆိုတာပုံတရံပဲရတယ်မော်တော်ကားဆိုပါရသည်လားပုံတရံပဲရကျွန်တော်ပြောတာမာစီဒီဆိုပါရသည်လား
ုံးမြောင်လေးပဲရတာဆက်အဝိုင်းနေတဲ့ဒီလိုလေးကိုအဲမာစီဒီလို့ခေါ်တာကျွန်တော်မာစီဒီဆိုဟာဒီကားရတန်ဖို့ကျွန်တော်အကြီးကြီးသွားယူလိုက်တာတခါလေးကိုအဲကိလေသာပဲမှတ်တာကျွန်တော်မာစီဒီဆိုတာနဲ့ဟာတန်ဖို့တွေအကြီးကားရအာဒီကားဟိတို့မစီးနိုင်ပေါင်းတွေပါယူဖြစ်တယ်သိလားမာစီဒီဆိုဘာလေးရသိလားပုံတရံတော့မှဘာလေးရတယ်အဲ့လိုလေးသုံးမြောင်လေးသုံးမြောင်လေးဒီလိုလေးကိုအဲမာစီဒီလို့ရတာအဲ့တော့အထင်မဟုတ်စိတ်ထဲမှာငြိမ့်သွားယူရောဟဲ့လားကျွန်တော်တို့ကအဲ့ဟာဒီပဲဒါပေမဲ့ကျွန်တော်ပုံတန်လို့ရတယ်လို့မသိတာကပါတော့အဝိဇ္ဇာပုံတန်လို့ရတယ်လို့မသိရပါတော့အမလီအဲ့ဒါကအဝိဇ္ဇာကိုအဲ့လိုမပြောနိုင်ဘူးပုံတန်လို့ကိုမသိဘူးကျွန်တော်တို့ကအမြင်နဲ့ပုံတန်နဲ့အရှိတရားနဲ့ခွဲခြားမထုတ်နိုင်ဘူးအဲ့ဒါအဝိဇ္ဇာပဲလုံးယူတာတခါတည်းကတခါတည်းလုံးယူလိုက်တာဒီနေရာလေးကတအားအရေးကြီးတာတော့ဒီနေရာလေးကိုသိဖို့မလွယ်ဘူးပုံတန်ရဲ့အမြည်ရဲ့အရှိတရားရဲ့ပညာပရမတ်ဆိုတော့ပြောနေကြတာပဲပညာပရမတ်အမယောက်ျားတွေမိန်းမတွေကဟိုပညာပေါ့လာတာလာတာအယုတ်ဒီနဲ့နေကပရမတ်ပေါ်တော့ပြီးသွားတာယောက်ျားမိန်းမဆိုတာပုံတရံရတယ်လို့မပြောခဲ့သင်ပေးတဲ့လူကကျွန်တော်တို့မသင်ပေးနိုင်ယောက်ျားမိန်းမဆိုတာဘာရလဲပုံတရံပဲရတယ်ယောက်ျားမိန်းမဆိုတာအမြည်ကိုယ်ထဲမှာဘာပေါ်လဲပုံတရံမြင်နိုင်လို့ရှိရင်လည်းပုံတရံကိုယ့်ဘက်ကဘာရပါလားအမြည်ရတယ်တကယ်အရှိတရားတော့သွားဆန်းကြည့်မာရယ်ပြောတယ်ပူတယ်အေးတယ်ဒါတွေပဲရှိတာပဲရုပ်တွေပဲရှိတာပဲတည်ခြင်းနဲ့မတည်တာနဲ့တည်တာနဲ့တော့ဉာဏ်တိုင်းမှာပွင့်သွားမယ်အဲ့လိုမှဒါမို့ရင်ကျွန်တော်စာအီးလို့ဖြစ်နေတာတကယ်လက်တွေ့တဲ့ကိုဒီလိုတဲကိုမရောက်ဘူးသတိတွေကိုမရောက်တာဆိုတော့ဘာမှမဟုတ်သတိတွေကိုမရောက်တာတမာရီနဲ့ကိုဆင်ခြင်ရရင်ရမယ်ကိုယ့်ကိုတယောက်တည်းဟာဟုတ်သားပဲရုပ်တွေနဲ့နေလို့တမာရီနဲ့ဖြစ်တယ်လက်တွေ့လက်တွေ့တော့ဘယ်ရောက်သွားမှန်းသိတမာရီကဘာဖြစ်တော့သိတာပြုတ်ကြသွားတမဇမ်းမဖြစ်သေးဘူးဇမ်းမလျှော့သေးဘူးတခါတည်းဘယ်ရောက်သွားမှမသိဘူးကိုယ်တကယ်ချင်းတယောက်နဲ့တွေ့ရပါလေဘယ်တမာရီမှမရှိတော့ဘူးပြုတ်ကြသွားတာဘာတော့ရှိလဲတတိနောက်တတိရှိလာနေဒီတတိနဲ့ဘာတတိရှိသွားရင်ဒီကောင်ကိုကြော်သွားတာတတိရှိသွားလိုက်တဲ့နဲ့အကုန်မြင်သွားတာပဲတတိရမှလောကသုံးလို့ရတာကျွန်တော်တို့ကနော်တတိရမှလောကထဲမှာတတိနဲ့ပဲနေရထိုင်ရတာဒါကြောင့်မလို့ကျွန်တော်တို့the living ways of light over the sierra utthila england ma thaw yi sierra yi ya da ri wo yee da a lo pogo tattwa lo yu lai da wo awisa dana pogo tattwa so le soe na yauk ja mai ma a da wo awisa dana ubadan pa thaw bi so a yin no pogo tattwa wo pong tanan lo ma tain nai pogo tattwa so ba ba ya le pong tanan mae ya le a mi ne pong tanan mae ya le a da wo ti mo ba pe thaw awisa be a ya ba yin ba pe do amali a da wo awisa pe de lo le ma tain jin na lo a no စိတ်ထဲမှာအိုးဆိုတာအိုးပုံတန်လေးပေါ်သွားပြီအိုးဆိုတာဘာပဲရလဲပုံတန်ပဲရခွက်ဆိုတာဘာပဲရတာပုံတန်တစ်ပင်ဘာပဲရတာပုံတန်နှင်းစီပင်ဘာရလဲအဲ့လိုသိတယ်ကွာအဝိဇ္ဇာပဲနေတယ်ဒါပေမဲ့အဲ့လိုသိရလဲအဝိဇ္ဇာပဲလို့မသိခဲ့ဘူးအခုမှဒါတွေပြောနိုင်တာကျွန်တော်ကအဝိဇ္ဇာပဲတဲ့တော့ဘယ်လိုပဲမလဲမသိတအားမြင့်တယ်သစ္စာလေးပါးဒီမှာအဝိဇ္ဇာပဲဆိုလဲစာပေလို့ဖြစ်နေပြန်မှာကျွန်တော်တို့မှာနော်ဥစာဥဆိုလဲဘာရလဲပုံတန်လေးရရအဲ့ဒါကဘာပဲနေတာအဝိဇ္ဇာပဲတာကိုယ်ထဲမှာပုံတန်ပဲရတယ် white book ပေါ်ကျွန်တော်စာအုပ်လေးဆွဲပြမယ်အဲ့ဒါကိုစာအုပ်လို့ပြောပါမယ်ဒါပေမဲ့အဲ့ဒီကောင်ကဘာနဲ့လုတ်လဲဆိုအယောင်နဲ့လုတ်တဲ့ပုံစံခုဆရာစာအုပ်လို့ပြောလိုက်တဲ့ဟာပုံတန်ပဲရတယ်အဲ့ဒီပုံတန်စာအုပ်ဘာနဲ့လုတ်တာဆိုအတန်နဲ့လုတ်တာအရှိတရားအတန်ပဲလीတကယ် reality ကပုံတန်နဲ့အမြင်နဲ့အရှိတရားပရမတ်နဲ့ခွဲထုတ်ပြလိုက်လက်တွေ့ခွဲထုတ်လိုက်တာလက်တွေ့တဲ့ကိုအဲ့လိုခွဲထုတ်လိုက်တာတော့ဘာပဲသွားသိလားကိုယ်ထဲမှာအဝိဇ္ဇာပဲသွားတယ်အဝိဇ္ဇာပဲလို့သိတာညင်အဝိဇ္ဇာပဲလို့သိတာပါတော့အင်းအဲညင်ညင်ကိုညင်လို့အဝိဇ္ဇာပဲအဝိဇ္ဇာပဲတိုက်တော့အဝိဇ္ဇာပဲတိုက်ဟိုအမှတ်ပြန်တော့ဒါပေမဲ့အဝိဇ္ဇာပဲတော့ညင်လို့ထက်သေးလားအဲ့ဒါဟုတ်ကဘာတင်သွားသေးလားရှင်းစိတ်နောက်စိတ်တွေဆရာကုံတင်သွားတာပဲအဲ့ဒါတခုစိတ်ပြီးစိတ်သွားနေတာနောက်ကအဝိဇ္ဇာပဲတော့အဝိဇ္ဇာပဲတယ်ပဲအဝိဇ္ဇာပဲတော့ညင်လို့မတင်မောဟပြန်လိုက်ပြန်ကိုယ်ထဲမှာဘာပြန်ဝင်သွားပြန်အောင်မောဟပြန်ဝင်သွားပြန်သွားဩဒီလိုတွေသွားနေတာဝိပဿနာရဲ့သဘောကရှေးစိတ်နောက်စိတ်ကိုကျွန်တော်တို့ဒီလိုတွေနိုင်နေဖြစ်ပါတယ်เนาะဟုတ်ပါပြီကဲဆက်ဖတ်ကြအောင်လို့ကိလေသာဝတ်ဆိုတဲ့တတ္တဝါအယူတို့ကြောင့်ကျွန်တော်တို့မှာပုဂ္ဂိုလ်တတ္တဝါအယူအစွဲရှိနေပါကအဝိဇ္ဇာတဏဥပါဒံဓာတ်တို့ရှိပါသည်ဤသို့ဆိုရင်အဝိဇ္ဇာတဏဥပါဒံဆိုသောကိလေသာဖြစ်ကြောင်းကိုပယ်ယုံသာလို၏တို့ကြောင့်ပခုတ်ကူဆရာတော်ဘုရားကြီးသည်တတ္တဝါမရှိသောအတိတာလိုရင်းဖြစ်သည်ဟုဟောကြားဆုံးမပါခဲ့ပါသည်တတ္တဝါမရှိဆိုသောအမှန်တရားကိုထိုးတွင်သိမြင်သွားလျင်ကိလေသာဖြစ်ကြောင်းအဝိဇ္ဇာတဏှာဥပါဒံကိုပယ်နိုင်လေသည်ကိလေသာဝတ်ပယ်လိုက်သည်နှင့်ကံမဖြစ်နိုင်တော့ပါပုဂ္ဂိုလ်တတ္တဝါအယူနှင့်ကာယကံမှုဝစီကံမှုမနောကံမှုတို့ကိုပြုကာပြောဆိုဆက်ဆံနေကြခြင်းဖြစ်သည်ဒ
Tojong Pogo Tadawa, you the Kilida, Warp Piedoja, To Pogo Tadawa, a unit, Pogo Tadawa, a low dying pumus, Hoya Mujo, Gudo, Agudo, Gando, Pini Yavadi, Tokan Nojong, Naboa Yabi, Daniam, Sona, and Lene Jimpidi, Tojong, General D, Nazi, Kilida, Winne, Kama Wedo, the Lone Javadi, a Bejansu, General Alo, Nianai, do like the net. Pogo Tadawa, Napian, Sigma, a U Piedwabi, Pogo Tadawa, Lopian, Kayagan Mu, Wazigan Mu, Marogan Mumia, Arto, Loka in Nija, Jim Pibadi. Oh, Babi, Edosia, Palitin, and Lila. Gum Yasin, Yenaria, Pondra, Mayara, Mata. No, Pavayara. Guma, White Boga, Sadima, Magina, Bjorn, White Boga, Tada, Yibyam. Why people were you laying my mean like that? Imagine not dipping the white people or my swab yam. Do you mean like that about me, my dealer? Dipping. And I've dipping the Babayala, the Pondra Mayare. I ain't dipping a banana loader, a young loader. And I'm digging a wizard baby. Although, you know, John Lucy, you know, who dipping look like a good balimia, the Pondra Layar. I ain't dipping banana loader. A dana loader. Oh, era DJ na, we better na. She say go, now say got carry say ni ara. Me say jaye, then hello then ara. Ah, dinia go then mo. Era wa she say go, now say le drika. Awe da she deila. She say ka, ama she say go, now say ka ama nae mati lo awe da so apsita. She say go, now say ka ama nae then awe da she la. Gugu awe da balu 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 ma mati. Awe da balu she lo le, she ma mati. Kena no wa. And she say, man, now say got three little away dale, man, I did away dale machine. Now say Madrid near Tanala de la. Swellen is when now say Gabe swallow yard, means they got swallow me out. Jadi gale. I don't now say Madrid, I like than a three agudo, Uberanga agudo. Gudo she in agudo, she put up. I don't always dale pet and I lebe, but we better not have it. Tabi my general, a mean pondrango, take it, she you like that. A mean pondrango. တကယ်အရှိတယ်ရောယူလိုက်တာလုံးယူလိုက်တာတကယ်လက်မရှိဘူးလားဆိုရှိတယ်တကယ်လည်းရှိတယ်ယုတ်တယ်ဟောရအဲ့မှာအဲ့ဒီယုတ်ကဘာအနေနဲ့တည်တာဟုံးဆိုတော့ပုံတရံအနေနဲ့တည်နေတာပုံတရံမှာဘာပဲနဲ့လဲယုတ်ကတည်လို့မရဘူးဘာလို့လဲယုတ်သူကခန္ဓာဆိုတာဘာအောင်တည်လားအစုပေါင်းခန္ဓာဆိုတာဘာလို့အစုပေါင်းဖြစ်မှာတော့ပုံတရံပေါ်ပြီပေါ့ညံကအဲ့ဒါတွေနည်းနည်းလိုတာဟုတ်ကဲ့ဒီပြည့်နေရလဲတလ
ဖောက်ရမှာဒီပုံသဏ္ဍာန်ကတကယ်ရှိတာမဟုတ်ရှိတာကရှင်ဆိုလဲရှင်ရှိမှာပေါ့အတန်ဆိုလဲအတန်ရှိမှာပေါ့အယောင်ဆိုလဲအယောင်ရှိမှာပေါ့ကျွန်တော်တို့ကအဲ့ဒီနေရာကိုဝင်ရမှာကျွန်တော်တို့မြင်နိုင်ကပုံဒီဒွဲဝတ္ထုအနေနဲ့ရှိတာပထဝီကလွဲယူဘယ်ဟာမှဒွဲဝတ္ထုမဖြစ်ဘူးဆိုတော့ဉာဏ်ထဲမှာအဲ့လိုကြီးကျွန်တော်တို့ကမရောက်ဘူးမြင်လိုက်တာနဲ့ပထဝီရှိမှာပုံသဏ္ဍာန်ဖြစ်လာတာဒါပေမဲ့ကျွန်တော်တို့ကဘာရောပျောက်သွားပထဝီပျောက်သွားပြီပုံသဏ္ဍာန်ကြီးနဲ့လုံးယူလိုက်တာပဲပုဂ္ဂိုလ်တ attva လို့လုံးယူလိုက်တာမော်တော်ကားမြင်တာနဲ့တန်တယ်ကြီးပျောက်သွားကားတွေဖြစ်ကုန်ညာပြီအဲ့ဒီကားဘာနဲ့လို့လဲတန်နဲ့ပဲလို့တာဘာတန်ဆိုပထဝီပဲရှိတာပဲကျွန်တော်တို့ဉာဏ်ထဲမှာအဲ့လိုကြီးကျွန်တော်တို့ကမမြင်သေးဘူးပေါ့နော်ပစ္စည်းတစ်ခုဟိုအဲ့လိုကြီးစိတ်ထဲမှာပေါ်သွားမှာဖြစ်ပါလေနော်အဲ့တော့အဲ့လိုတိတာတိလာလို့ရှိရင်ကအမြင်နဲ့ပုံသဏ္ဍာန်နဲ့အရှိတရားနဲ့ခွဲနိုင်ပြီကျွန်တော်တို့ကအဲ့တော့တကယ်တမ်းအရှိတရားမြင်အစင်းပဲရှိတာပေါ့ကြားရင်အတန်ပဲရှိတာပေါ့နမ်းရင်အနံ့ပဲစားရင်အရသာထိရင်မာရာပြောတာအတွေးအထိတွေပဲရှိမှာပေါ့တွေးရင်သဘောတရားပဲရှိရောဘယ်အကောင့်ထဲမှရတာမှမဟုတ်ခွဲနဲ့အဲ့ဒါလေးဒီလောက်ဆက်တည်ရမှာခက်လားဟောမမခက်ဘူးတဲ့ဟမ်အဲ့လိုပြောရဘူးမှတ်ထားအောင်ဆရာရဲ့သတိရှိရင်တော့မခက်ဘူးသတိမရှိရင်တော့ခက်တယ်စကားပြောရလဲသေးနေရတာပဲအပတ်တိုင်းကိုပဲအဲသူကမခက်တယ်မခက်ဘူးဒီနေ့ခုပဲစဉ်းစားတာအဲ့လိုမပြောရဘူးဆရာသတိမရှိရင်တော့ခက်တာပဲသတိရှိရင်တော့မခက်ဘူးဩခက်တယ်မခက်ဘူးကအစွန်းတစ်ပါးမလွတ်ဘူးဖြစ်နေမင်းလားဆရာမအဲ့ရလဲတင်းချင်းတင်ရတယ်ဒါပေမဲ့တကယ်လည်းတင်လဲပြီးရောပြီးရောလွတ်လွတ်သွားရတာပဲအဲ့ဒီသတိကိုလွတ်နေတာပဲဟမ်စင်လာဆရာအကုန်မေးတတ်တယ်လူတွေကိုသိပြီးသားဘယ်နေရာဘယ်နေရာမင်းလဲသတိကလွတ်နေပြီသာသိနေနော်ဟုတ်ပါပြီကဲအဲ့တော့ကာမဝတ်လေးဖတ်ကြအောင်ဆိုကာမဝတ်ထိုခါပုဂ္ဂိုလ်တ attva အယူဖြင့်ကောင်းမှုတို့လုပ်လျင်ကုသိုလ်ကံဖြစ်ပြီးပုဂ္ဂိုလ်တ attva အယူဖြင့်မကောင်းမှုတို့လုပ်သောအခါအကုသိုလ်ကံတို့ဖြစ်ကြလေသည်ဤသို့ဖြင့်ကုသိုလ်ဖြစ်လိုက်အကုသိုလ်ဖြစ်လိုက်နှင့်နေစဉ်ကိလေသာဝကာမဝတ္တုဖြင့်တဏှာလည်နေခြင်းဖြစ်သည်ဟုတ်ပါပြီအဲ့တော့ကျွန်တော်တို့ကဒီလုံးယူလိုက်တာအဲ့လိုတလုံးတစ်ခဲတည်းယူလိုက်တာပေါ့နော်
အမိနဲ့ပုံသဏ္ဍာန်တွေကိုပဲတကယ်ရှိလို့ဒါဆွဲယူလိုက်တဲ့အတွေ့မြဲတယ်ဆိုတာတခုဖြစ်လာတာပုံသဏ္ဍာန်မပြည့်ချင်းကျွန်တော်တို့ကပြတ်တယ်လို့မထင်တော့ဘူးပုံသဏ္ဍာန်တွေပြောင်းသွားမှသာပြတ်တယ်ပေါ့နော်ကားတစ်စင်းကတိုက်လိုက်မှပြတ်တာလေမတိုက်ရင်မပြတ်ဘူးအကောင်းကြီးထင်တာကျွန်တော်ကပုံသဏ္ဍာန်ပြတ်မှအလုံးကအပြတ်လို့ယူလိုက်တာမဟုတ်ဘူးဒီရုပ်တည်နေတဲ့ကြောင့်ပုံသဏ္ဍာန်မပြတ်အစားထိုးနေ substitute ကျွန်တော်တို့ကအဲ့ဒီသဘောတွေနားလည်ရမှာဖြစ်ပါတယ်တိမ်တော့တိမ်ပွေပါတယ်အဲ့ဒီမဲ့အဲ့ဒီသဘောတွေကိုမရောက်ပတ်သက်၍ကျွန်တော်ဝိပဿနာရဲ့သဘောတော်ကနားမလည်ပါဘူးကျွန်တော်တို့လောကမှာအပြည့်လိုယူလိုက်တာပုံသဏ္ဍာန်တွေပြောင်းသွားမှာပဲပြက်သွားတယ်လို့ပုဂံကွဲမှာပဲအပြည့်ထင်တာပုဂံကြီးကောင်းနေပြက်တယ်လို့ဟုတ်ဘူးအဲ့ဒီပုဂံပူကနေပြီးတော့အေးသွားတာနဲ့အပူနဲ့ပတ်သက်တဲ့ပထဝီတွေပြက်ပြီးအေးနဲ့ပတ်သက်တဲ့ပထဝီတွေအစားထိုးသွားတာပဲဒါပေမဲ့ကျွန်တော်ကပုဂံကြီးကမပြက်ဘူးပူတာအေးတာပဲပြောင်းတယ်ကျွန်တော်ကဒီလိုယူနေလို့ခက်နေတာအဲ့ဒီပထဝီကြီးပဲဒုက္ခပေးတာကျွန်တော်တို့ကဒုက္ခပေးသွားလဲထင်ရှားရာကြီးပဲဒုက္ခပေးတာမထင်ရှားရတာဒုက္ခပေးတာမဟုတ်ဘူးထင်ရှားတာရဒုက္ခပေးနေတာကျွန်တော်တို့ကနော်အဲ့ဒါတွေကိုမြင်အောင်တဖြည်းဖြည်းကြည့်သွားမှာဖြစ်ပါတယ်အဲ့လိုတွေအခိုင်အမာယူပြီးတော့အားထုတ်လို့ကံနေဖြစ်ကုန်အခိုင်အမာယူပြီးအားထုတ်လို့ဘာဖြစ်တာငါကဘာတွေလှူတာဒီဘက်ကလည်းငါပဲဘိုးဘက်ကဆရာတော်ကြီးကိုလှူတယ်ဖခင်ကိုလှူတယ်အာဇေဒီကိုရွှေချတယ်အားလုံးအခိုင်အမာယူထားတာကျွန်တော်တို့ကအဲ့ဒါကြီးအကြောင်းကိုဘာတွေဖြစ်လဲဆိုတော့ကံနေဖြစ်တာပေါ့ကံနေဖြစ်တော့ဘာလုပ်တယ်နောက်ဘဝနောက်ခန္ဓာအကျိုးပြပြန်ကုသိုလ်ကံကမကောင်းမှုကောင်းတယ်ကုသိုလ်ကံမကောင်းဘူးလားဘာလို့ကောင်းတာအကျိုးပေးကောင်းလို့ကောင်းတာလာလိမ့်မယ်ဘာဖြစ်လို့ကောင်းတာအကျိုးပေးကောင်းတော့မဟုတ်ဘူးအကုသိုလ်ပဲလို့ကောင်းတာကျွန်တော်တို့အဲ့လိုကိုမမြင်ဘူးအမကုသိုလ်ကံကမကောင်းဘူးလားတော့ကောင်းတယ်ဘာဖြစ်လို့လဲဆိုအကျိုးပေးကောင်းလို့သူတို့ကဒီကံနဲ့ကံကြီးအကျိုးကိုတော့ယုံနေပြီမှန်တယ်နောက်တစ်ဆင့်ကျွန်တော်ကတက်ရမယ်သစ္စာနယ်ကကံနဲ့ကံကြီးအကျိုးပေးနေလို့တန်တရားလဲနေမှာပဲကောင်းတာတွေနဲ့လေတာကိုသဘောကျရနေတာကောင်းတာတော့ကောင်းတယ်အဲ့ဒီကောင်းတာနဲ့လဲနေတာမကောင်းတာနော်လဲနေတာမကောင်းတာလဲတာကောင်းလားမကောင်းလားဆရာကောင်းတဲ့ခါလည်းရှိရမကောင်းတဲ့ခါလည်းရှိရအဲ့ပါလေအဲ့လိုကိုမပြောတတ်သေးဘူးအမှတ်တာအလုံး condition နဲ့ပြောရတာဆရာရဲ့လူကြီးလေတာတော့သိမကောင်းဘူးညံကြီးလေးနော်မမလေးအဲ့လိုလည်းမပြောတတ်ဘူးသူတို့ဥပဒေအတိုင်းသူတို့ကစွဲပြီးသားရှိပြီးသားကျင်လို့တဲမှာအဲလဲရင်ကောင်းရင်သူကကောင်းတယ်နည်းနည်းပြောမှလဲရင်မကောင်းဘူးလို့ယူဆတဲ့လူကမကောင်းတဲ့နည်းနည်းပါလူတွေမှာအစွဲရှိပြီးသားမှတ်တာကိုကောင်းတဲ့ဘက်ကစွဲထားလားမကောင်းတဲ့ဘက်ကစွဲထားလားအဲလဲတာကိုညံရင်လဲတဲ့လူကြီးလဲတဲ့အဲ့လိုခွဲမသိတော့လေမပြောတတ်ဘူးဇာရဲ့လူကြီးလဲရင်တော့သိမကောင်းဘူးညံရင်လဲရင်တော့ကောင်းတယ်အဲ့လိုပြောပါလားလဲတာကောင်းလားတော့တချို့လည်းမကောင်းဘူးတဲ့အမှလုံတာဇာမှာသတိရလည်းပေးတယ်အဲ့ပေးလို့ကိုစိတ်မချဘူးမှတ်တာအဲ့လိုမြတ်စွာဘုရားလည်းပြိဋ္ဌိနိဗ္ဗာန်သာပြုသွားတာဝရဓမ္မအသင်္ကာယအပ္ပမဒိနာတမ္မာဒိဋ္ဌဘရောမစိတ်ဝင်ချဘူးဘာလို့လဲလူတွေစိတ်ချစရာတကွမှမမြင်ဘူး။ကဲဟုတ်ပါပြီခဏနားမှဖြစ်ပါလေ။